အစင်သည်ဖြစ်ကြရင်တရားပွဲဆက်မှာဖြစ်တော့ကြောင့်တရားပိုင်ရှင်ဖြစ်တော်မူသောကျေးဇူးရှင်မြတ်စွာဘုရားအာနမောတတ္တ၃ချိန်ဖြင့်ဘုရားကြောကြပါသို့ခင်ဗျာနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တနမောတတ္တဘဂဝတောအရဟတောသမ္မာသမ္ဗုဒ္ဓတ္တဒီကနေ့ဟာ2014ခုနှစ်ဒီဇင်ဘာလ25ရက်ဖြစ်ပါတယ်ကျောက်တရားမြို့နယ်အထက်35လမ်းရှိဓမ္မရန်တီဓမ္မယုံ၌ဝိပဿနာပညာမိတ်ဆက်ဒီကနေ့နောက်ဆုံးနေ့ဆွေးနွေးမှာဖြစ်ပါတယ်ဒီကနေ့ဉာဏ်စဉ်ဒီအကြောင်းလည်းပဲဆွေးနွေးပါမယ်တဲ့နော်အခုကျွန်တော်တို့ဖက်လီဝင်လီအာနာပါနသတိကမ္မထံကိုတည်ထောင်တဲ့အခါမှာစိတ်အားစိုက်ပြီးတော့ရှူသွင်းတယ်လို့ကျွန်တော်တို့ပြောတယ်နော်တကယ်တော့ထွက်လီဝင်လီဆိုတဲ့သဘာဝတရားဟာကျွန်တော်တို့တာမန်တရားအားထုတ်တော့တာကိုရှူတယ်ကိုရှိုက်တယ်လို့ထင်မှတ်နေကြတယ်တဲ့ဘုရားရှင်ကိုရတိုင်းကဒါဟာငါမရှိဘူးရုပ်ခန္ဓာနာမ်ခန္ဓာစုခြင်းကြောင့်တကယ်တော့ဝင်လီထွက်လီဆိုတဲ့သဘာဝဟာငါရှူရှိုက်ခြင်းနဲ့လုံးဝမဆိုင်မဲနဲ့သူ့သဘာဝအတိုင်းဝင်ချင်းထွက်ချင်းလုံနေတယ်ဆိုတာကိုတော့တိတူသိနေပါတယ်တဲ့เนาะအဲ့ဒါလေးကိုနည်းနည်းလေးကျွန်တော်တို့ပြန်ပြီးတော့တင်ပြပါမယ်တဲ့เนาะကျွန်တော်တို့ကဘာမြေကြီးပေါ်မှာလူသားလေးတယောက်ရှိတယ်เนาะကျွန်တော်တို့အဲ့တော့ကဘာမြေကြီးရဲ့အထက်မိုင်900အထက်လေဒူးကဖုံးလွှမ်းထားတယ်နော်လေဒီဖုံးလန်းထားတဲ့ကဘာရဲ့ဆွဲအကြောင်းလေရဲ့ဖိအားဟာကဘာပေါ်မှာတက်ရောက်နေပါတယ်တဲ့ဟုတ်ပြီလားအဲ့ဒီလေဖိအားဟာလူသားတယောက်ရဲ့ဘဝင်းကျင်မှာအဲ့ဒီလူသားကိုလည်းလေနဲ့ဖိထားတယ်တဲ့ဒါပေမဲ့မမြင်ရတော့လေကဖိထားမှာမသိဘူးတဲ့နော်ဘုရားရှင်ပြောတဲ့သဘာဝတရားတွေအဲ့ဒါကြောင့်မလို့ကြည့်တယ်လူသားတယောက်ရဲ့ခန္ဓာကိုယ်မှာတကယ်တော့လီဒီနဲ့ထိစပ်နေတယ်လို့ညံထဲမှာစဉ်းစားရင်ပေါ်မယ်တဲ့အဲ့ဒါကိုတဆင့်ကျွန်တော်တို့ကပြန်ပြီးလေ့လာလိုက်တော့ရေထဲမှာပြေးလွှားနေတဲ့ငါးလေးတွေရဲ့ခန္ဓာကိုယ်ဟာရေနဲ့ထိစပ်နေတယ်လို့ပဲလူသားတွေရဲ့ခန္ဓာကိုယ်ဟာလေနဲ့ထိစပ်နေတာတဲ့တတိယအဖြစ်သင်စားပြောမယ်ဆိုရင်ရေသမုဒ္ဒရာထဲမှာငါးသရဝါဒီနေတယ်လို့လေသမုဒ္ဒရာထဲမှာလူတွေနေနေကြတာတဲ့သဘာဝကအဲ့တော့လေဖီအားကတယောက်နေတယ်အဲ့ဒါတွေကိုသိပ္ပံပညာရှင်တွေကသေချာလေ့လာတဲ့အခါကျတော့လူသားတယောက်ရဲ့အရေပြားတလက်မပတ်လေတိုင်းမှာလေဖီအားရှိနေတယ်တဲ့အဲ့ဒီလေဖီအားဟာ14ပေါင်ရှိပါတယ်တဲ့ပိဋ္ဌာနဲ့တွေ့ရင်4ပိဋ္ဌာသူတို့သေချာတွက်ပြထားတယ်လူခန္ဓာကိုယ်ကိုလေဖီထားရတယ်တဲ့မဖိထားရင်လည်းဒီလူမရှင်ဘူးတဲ့အဲ့ဒီလူကိုလေဓုအပြင်ဘက်ကိုဆွဲထုတ်လိုက်ရင်သေသွားမှာတဲ့ရေတွေကငါ့ကိုကုန်းပေါ်တင်ရင်လည်းသေသွားမှာပဲတဲ့မသေးတာအသာထားတဲ့လေရင်မြန်ဒီဟာမိုင်ပေါင်း2000ကျော်ကောင်းငင်ကပြန်ပြီးဆိုရင်လေဖီအားယော်နေသွားတဲ့အတွက်အတွင်းလေကတွန်းလို့နားထဲမှာလေထွက်လိမ့်မယ်တဲ့သဘောပေါက်ပြီနော်ဒါအပြင်လေဖီအားယော်နေသွားတဲ့ပြောင်းလဲခြင်းကြောင့်ဖြစ်ပေါ်နေတဲ့သဘာဝတရားပဲတဲ့เนาะကျွန်တော်တို့တွေကလူသားတယောက်အသက်ရှင်နေစွာဘုရားဟာကံရဲ့စိတ်ကဲလွှမ်းခြုံထားတဲ့လေဟာဥဒုပဲတဲ့ကံရဲ့စိတ်ကဲဥဒုရဲ့အာဟာရရဲ့ ਨੇ ရှင်နေတာတဲ့เนาะဒါကြောင့်မလို့လေဆိုတဲ့သဘာဝတရားကြီးအမှန်တကယ်လုံနေတာကိုထဲသွင်းစဉ်းစားသောအခါမှဘုရားပြောတဲ့ငါမဟုတ်ဘူးဆိုတာလည်းအဖြစ်ထွက်တယ်တဲ့เนาะကဲလူသားတယောက်ရဲ့တလက်မပတ်လက်မ14ပေါင်နဲ့ဖိထားတယ်ဆိုတော့ကိုသိတဲ့အခါကျတော့ဒီနေ့သိပ္ပံပညာရှင်တွေလကဘာကိုသွားတယ်တော်လကဘာမှာဆွဲအားမရှိဘူးတဲ့နည်းနည်းလေးပဲရှိတယ်တဲ့ကဘာဆွဲအားတော့မများပါဘူးတဲ့အဲ့ဒါကြောင့်မလို့လကဘာကိုသွားဖို့ဒီကဘာမြေကဥဒုကိုအတုဖန်တီးသွားမှအသက်ရှင်တယ်တဲ့ဒါကြောင့်အ
อากาศวิสุงนี่อถุยี้เด้มาเลผีอาริแท้ทายาได้หุบล่ะออกซิเจนบูแลอยู่ตัวได้อาสาตอกได้อยู่ตัวได้ดาบิเมลากบากูตาตวาดาอุฑุก็รกบามีก็อุฑุกูตูก็เตยตวายาดาเด้เนาะถ้าจังบ่รู้ลากบาบ่มากั้นตัดเฉยยัดดิเนี่ยหนีไหนยาดาเด้เนาะเออตรุวิสุงเนี่ยวิสุงนี่เนี่ยลากบากูบ่ได้เข็มมาမြေပြင်မှာသူတို့ခုံကြည့်လိုက်တယ်เนาะဝိဆုံနေဝိထားပြီးသားခုံလိုက်တဲ့အခါမှာအမြင့်ဆုံး6ပေအထိခုံနိုင်ပါတယ်လာကဘာမြေကြီးဘော်ကိုရောက်တဲ့အခါမှာသူတို့ခုံလိုက်တဲ့အခါမှာ12ပေအထိမြင့်သွားတယ်ဒါဟာလာမှာကဘာလောက်ဆွဲအားမရှိဘူးလို့တက်တည်ပြလိုက်တာတဲ့เนาะအဲ့ဒါကြောင့်ဆွဲအားကြောင့်လေဖီအားဟာလူသားပေါ်မှာတက်ရောက်နေတယ်တဲ့အဲ့ဒါဟာအာနာပါနာနဲ့လုံးဝသက်ဆိုင်နေတယ်ဟုတ်ပြီလားကဲကျွန်တော်တို့အာနာပါနာလုံးတော့မယ်ဆိုတော့တနည်းကတင်ပြခဲ့တယ်တဲ့တော့ဒီမှာနန်ယိုးအိမ်ကြီးတွေအစုတ်ကြီးတွေမှာဒီနန်ယိုးအိမ်ကြားထဲမှာဓာတ်ကြောတွေရှိတယ်เนาะအုံတော့ကနေလျှက်စစ်တပ်နဲ့လွတ်တော့ကြွက်သားတွေကကျုံနိုင်ဆန်းနိုင်လုတ်တယ်အဲ့တော့နန်ယိုးအိမ်ကြီးကတက်လိုက်ဆင်းလိုက်လုတ်တယ်အဲ့တော့အစုတ်ကြီးကကားမသွားဘူးလားကားသွားတဲ့အခါမှာအပြင်ကဖီအားနဲ့လေတွေဟာရှူးကနေဆိုအစုတ်သေးကိုဝင်သွားတာတဲ့เนาะအဲ့ဒါကိုဟောဒီပုံနဲ့ကြည့်မယ်တဲ့เนาะကျွန်တော်တို့ဒီပုံကြည့်အောင်ဒီပုံနှစ်ပုံဟာပုံသဏ္ဍာန်မတူဘူးတဲ့ဒီဘက်ကနန်ယိုးအိမ်ကကျင်းနေအစုတ်ကလည်းကျင်းနေတယ်တဲ့เนาะဒီဘက်ကနန်ယိုးအိမ်ကကျဲတယ်အစုတ်ကလည်းကျဲနေတယ်တဲ့ရင်ဝင်းချာအသားပြားကဒီမှာအပေါ်ဟူတက်နေတယ်ရင်ဝင်းချာအသားပြားအောက်ကိုတွန်းလိုက်တယ်ပုံနှစ်ပုံမတူဘူးဟုတ်ပြီလားကဲဒီဘက်ကပုံဟာဘာဝူပြတာလဲဆိုရင်အဆုတ်ဒီကျင်းသွားအောင်ဓာတ်ကြောတွေနဲ့လှုပ်လိုက်တဲ့အခါကြွက်သားတွေကကျုံလိုက်တော့နန်ယိုးအိမ်ကိုဖိချလိုက်ရတယ်သဘောပေါက်ပြီနော်အဲ့လိုဖိချလိုက်တိုင်းနဲ့အတူပဲဒါရဖရန်ကြီးကလည်းပဲအပေါ်ဟူတက်လာရတယ်အဲ့ဒါလို့တက်လာတဲ့အတွက်ရင်ကောင်းပိုင်းဧရိယာဟာကျင်းသွားပါတယ်အဲ့ဒါကြောင့်အဆုတ်ထဲမှာရှိတဲ့လေကိုအတွင်းဖိအားနဲ့တွန်းထုတ်လိုက်တော့နှာခေါင်းကနေထွက်သွားတာအပြင်ကိုရောက်သွားတယ်တဲ့ဒါပေမဲ့ तू ကဘောလုံးထဲမှာရောက်တယ်လို့ပြထားတာဟုတ်ပြီဒီပုံဟာထွက်လေပဲတော့เนาะထွက်လေဆိုတာဟာနန်ယိုးအိမ်ကြီးကဖိချမယ်ဒါရဖရန်ကအပေါ်ကိုတက်မယ်ရင်ကောင်းပိုင်းဧရိယာကျင်းသွားတယ်ဒါကြောင့်အဆုတ်ကိုဖြိလိုက်တယ်အဆုတ်ထဲမှာရှိတဲ့လေကထွက်သွားတယ်နောက်တစ်ခါဓာတ်ကြောတွေနဲ့ကြွက်သားတွေလှုပ်လို့နန်ယိုးအိမ်ကကားသွားတယ်အဆုတ်ကြီးကလည်းကားလာတယ်ဒါရဖရန်ကလည်းအောက်ကိုတွန်းလိုက်တယ်ဒါကြောင့်ရင်ကောင်းပိုင်းဧရိယာကကျဲသွားတဲ့အတွက်အတွင်းမှာလေဖြီအားမရှိတော့ဘူးအဲ့ဒါကြောင့်တဘာဝလေဖီအားကနှာခေါင်းကနေတန်းပြီးတော့ဝင်သွားတယ်ဟုတ်ပြီလားအဲ့ဒါလို့ဝင်သွားတော့အဆုတ်ထဲမှာလေမပြည့်ဘူးလားအဲ့ဒီအခိုက်မှာပဲဓာတ်ကြောနဲ့လျှက်စစ်တပ်တွေနဲ့လှုပ်တော့နန်ယိုးအိမ်ကိုပြန်ကျုံလိုက်တယ်ဒါရဖရန်ကိုအပင်ကိုတင်လိုက်တယ်အဆုတ်ဧရိယာကျင်းသွားတယ်လေကဘာဖြစ်လို့ပြန်ပြီးထွက်တယ်ပြီးတော့နန်ယိုးအိမ်ကိုကားတယ်ဒါရဖရန်ကိုအောက်ကိုချတယ်အပင်လေဖီအားနဲ့ပြန်ပြီးဝင်သွားတယ်တဲ့အဲ့ဒါလို့ဝင်တဲ့အချိန်ကဘယ်အချိန်မှလဲဆိုရင်ပိုတိတာတာကတော့ခမားတို့အိတ်နေတဲ့အချိန်ပဲဟုတ်ပြီလားအိတ်နေတဲ့အချိန်မှာသိကိုမသိတော့ဘူးတဲ့နန်ယိုးအိမ်ကအဲ့ဒီအတိုင်းလုံနေရတာတဲ့เนาะအုံနောက်ကလျှက်စစ်တပ်တွေနဲ့လွှတ်လိုက်တယ်ဓာတ်ကြောတွေကကြွက်သားတွေရှိကိုခိုင်းတယ်ကြွက်သားကနန်ယိုးအိမ်ကြီးကိုကားလိုက်ကျုံလိုက်လှုပ်တယ်ဒါရဖရန်ကြီးကိုလည်းတက်လိုက်ဆင်းလိုက်လှုပ်တယ်အဲ့ဒီအခါမှာအဆုတ်ကြီးကပိန်လိုက်ဖောင်းလိုက်လှုပ်တယ်လေကလည်းဝင်လိုက်ထွက်လိုက်နဲ့အဲ့ဒါကိုညံနဲ့စဉ်းစားရင်မိမိတို့အိတ်တဲ့အချိန်မှာဘယ်သူရှူသလုံးဆိုတော့သဘာဝကရှူနေတာတဲ့ဒါကိုကြည့်ရင်ဖျားကငါလှုပ်တာမဟုတ်ဘူးလို့ပြောနေတာတဲ့เนาะအဲ့ဒါကြောင့်မလို့ဒီနေ့အာနာပါနာကိုရှူတဲ့အခါမှာစိတ်ကလေးစိုက်တာကိုလျှော့လိုက်ပြီးတော့ဖြည်းဖြည်းချင်းရှူမယ်ဆိုရင်ကိုရှူစရာမလိုပဲနဲ့အဲ့တုန်းကသူ့အတိုင်းဝင်နေထွက်နေတယ်ဆိုတာကိုတတိနဲ့စောင့်ကြည့်ရင်လည်းရတယ်အဲ့ဒါကို free flow လို့ခေါ်တယ်သူ့အလိုလိုဝင်သူ့အလိုလို
ထွက်နေလိမ့်မယ်သတိနဲ့ကြည်နေရင်လည်းရတယ်တဲ့နောက်တစ်ခုတဲ့ဒါယာဖရမ်ဆိုတဲ့ကိစ္စကိုပြောမယ်တဲ့အဆုတ်ကိုကျင်းသွားတယ်ဒါယာဖရမ်ဒီအပေါ်တက်တယ်ဟောဒီဒါယာဖရမ်ရဲ့အောက်ပိုင်းကို1 byte ပိုင်းလို့ခေါ်တယ်တဲ့နော် 1 byte ပိုင်းထဲမှာကုတ်စီတရားဝါရောဆိုတာရှိတယ်လေးတွေမရှိတာရှိတာရှိတယ်တဲ့ကြည့်အောင်ဒါယာဖရမ်ဒီအပေါ်တက်နေလေတွေဝင်လာတဲ့အခါနံယိုးအိမ်နဲ့ကားသွားတယ်ဒါယာဖရန်ကအောက်ကိုမတွန်းလားတွန်းလားတွန်းလိုက်တဲ့1 byte ပိုင်းမှာရှိတဲ့လေကိုဖိချလိုက်တယ်သဘောပါပြီနော်အဲ့လိုဖိလိုက်တဲ့လေအဖိအားကြောင့်လေဟာကြောဘက်ကိုမဖောင်းမနဲ့ဘိုက်မှာဖောင်းသွားပါတယ်တဲ့အဲ့ဒါကြောင့်ဒီနေ့ဖောင်းပိန်မှတ်နေတာသဘောပါပြီနော်အဲ့တော့ဖောင်းပိန်မှတ်တဲ့အခါမှာဘာဒီပန်းနေတယ်လဲဆိုရင်ရှူသွင်းတဲ့လေဟာဘိုက်သေးရောက်တယ်လို့ထင်းနေတယ်သဘောပေါက်ပြီနော်ရှူသွင်းတဲ့လေဘိုက်သေးတစ်ချက်မှမရောက်ပါဘူးတဲ့ရှူသွင်းတဲ့လေဟာဘယ်ဘေးရောက်တော့အဆုတ်ဘေးရောက်တယ်ပြန်ထွက်တယ်တဲ့နော်အဲ့ဒါကိုမသိတဲ့အတွက်လေတွေသေးချာရှူပါဘိုက်သေးကိုရောက်အောင်ရှူပါချက်တိုင်ကိုရောက်အောင်ရှူပါလို့ပြီးမှားယွင်းစွာပြောနေကြတယ်တဲ့နော်တဘာဝတရားစီလေစီချက်တိုင်လည်းမရောက်ပါဘိုက်သေးလည်းမရောက်ပါဘယ်သေးပဲရောက်တော့အဆုတ်သေးပဲရောက်တယ်အဆုတ်သေးကပဲပြန်ထွက်တယ်တဲ့အဲအဲ့လိုထင်အောင်ထင်မှဖြစ်စေတာကတော့လေဝင်လာတဲ့အခါနံယိုးကားတဲ့ဒါယာဖရန်အောက်ကိုချတဲ့က1 byte ပိုင်းဖောင်းတဲ့အချိန်လေဝင်တဲ့အချိန်ကအတူတူဖြစ်နေတယ်တဲ့သဘောပေါက်ပြီနော်အဲ့တော့လေတွေပြန်ထွက်တယ်1 byte ကလည်းပိန်သွားတဲ့အချိန်ကတိုင်မင်းကိုက်နေတဲ့အတွက်ဒီလိုအနတ်တမီနဲ့ဖီဇီယိုလော်ဂျီကိုသိမှသားရင်ရှူသွင်းတဲ့လေဟာဘိုက်သေးပဲရောက်တယ်ဘိုက်သေးကနေပြန်ထွက်တယ်လို့ထင်နေလိမ့်မယ်တဲ့เนาะအဲ့ဒီအထင်လုံးဝပါပါတယ်တဲ့เนาะဒါလေးတွေသိစေချင်လို့ကျွန်တော်တို့သင်တန်းမှာတော့အသေးစိတ်ရှင်းပြနေပါတယ်ဘာကြောင့်လဲတဲ့ဒီခေတ်ကလိန်လို့ညာလို့ရတဲ့ခေတ်မဟုတ်တော့ဘူးတဲ့เนาะသိပ္ပံပညာရှင်တွေကအတွန်ထောင်းကားလာပါပြီဒီ anatomy နဲ့ physiology ဟာကျွန်တော်တို့နိုင်ငံမှာလူတိုင်းနားမလည်ပေမဲ့တခြားနိုင်ငံတွေမှာတော့နော်အမေရိကလိုနိုင်ငံမျိုးအင်္ဂလန်လိုနိုင်ငံမျိုးမှာခလေးတွေကအစနားလည်ပါတယ်။ဘာကြောင့်လဲခလေးတွေဖတ်ဖို့ anatomy နဲ့ physiology စာအုပ်တွေထုတ်ထားတာသဘောပေါက်ပြီနော်။ကျွန်တော်တို့နိုင်ငံကလူမျိုးတွေကအဲ့ဒါမျိုးတွေဖတ်ဖူးမှတ်ဖူးတာနည်းနေတော့ဒီလိုပညာရပ်ကိုဆရာဝန်တွေကသာတီးကြသိတာတဲ့အယတန်းသိသူနေပါတယ်တဲ့เนาะတကယ်တော့အဲ့ဒီပညာဟာဘုရားရှင်တရားဟောတဲ့ကာယ ानु ပတ္တနာနဲ့အတူတူပဲတဲ့ဘုရားကကာယ ानु ပတ္တနာကောင်းစဉ်တတ်တဲ့သေသိပ္ပံကခန္ဓာဗေဒလို့တတ်တယ်တဲ့เนาะဒါပဲကွာသွားတယ်တဲ့သဘာဝချင်းတော့အတူတူပဲတဲ့ဒါကြောင့်မလို့ကျွန်တော်တို့နှိုင်းရှင်ပြီးတော့ရှင်းပြနေတာပါတဲ့ကဲဒါကြောင့်မလို့ဒီကနေ့ဆိုရင်ဒီသဘောသိသွားပြီတဲ့เนาะဒါကြောင့်မလို့ပထမဦးဆုံးတရားရှုဖတ်ရမှာတဲ့เนาะထိုင်ကုန်လေးတစ်ခုပေးဖို့လိုပါတယ်တဲ့เนาะဒီနေ့အခုပထမဦးဆုံးအချိန်တရားလေးရှုမှတ်ကြပါစို့တဲ့เนาะမိနစ်30နောက်ပိုင်းမှာညံစင်30သဘာဝဒီနေ့เนาะဝိပဿနာပိုင်းဆိုင်ရာနောက်ဆုံးသိတဲ့သိလိုက်တဲ့အချက်ကလေးတွေကိုဒီကနေ့ဆွေးနွေးပြီးတော့အဲဒုတိယပိုင်းမှာသင်တန်းဆင်းပွဲသူတို့လုပ်มาဖြစ်ပါတယ်တဲ့เนาะကျွန်တော်တို့အခုထွက်လီဝင်လီပြန်ပြီးတော့အရှူသွင်းမယ်တဲ့เนาะဒီနေ့သင်ခန်းစာလေးကိုခေါင်းထဲမှာဝင်သွားလို့ရှိရင်ဝင်လေထွက်လေလေးကိုပထမစိတ်အားလေးစိုက်ပြီးရှူသွင်းတဲ့အခါဝင်လေလေးရဲ့ပြင်းအားလေးကြောင့်နှာခေါင်းတွင်းမှာကာယပတာရနဲ့ပုတ်တိုက်တဲ့အခါထိမှုလေးကထင်ရှားတာကိုတွေ့လိမ့်မယ်နော်အေးအဲ့ဒါလေးတွေကိုသိထားရမယ်သိစိတ်ကလေးကပ်မယ်နောက်တစ်ခါလေလေးပြန်ထွက်မယ်ထွက်လေလေးရလဲနှာခေါင်းတွင်းထွက်တဲ့ခါမှာနှာခေါင်းတွင်းမှာရှိတဲ့ကာယပတာရကိုထိတွေ့ပြီးထွက်တဲ့အတွက်ထွက်ခိုက်အတွေ့အာယုံလေးပေါ်လိမ့်မယ်เนาะအေးအဲ့ဒီဟာလေးကိုဝိညာဏခေါ်တဲ့သိစိတ်ကလေးနဲ့ကတ်ထားပြီးပါเนาะအေးအဲ့ဒါလိုအားဆိုင်ရှူသွင်းကနေပြီးတော့မိမိတို့ရှူသွင်းမှုကို
ျော့လို့လည်းရတယ်တဲ့เนาะအားဆိုင်မှုလေးကိုဖြည်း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 လေးလျှော့လိုက်ရင်သတိဝိရိယနဲ့စိတ်ကိုတော့ဝိနေထွက်လေတိုးထိတဲ့နေရာလေးမှာဖုတ်တဖအာယုံကိုမိအောင်ထားရပါတဲ့အဲဒါလို့စိတ်အားဆိုင်မှုကိုလျှော့လိုက်တော့အခါဝင်ရင်းထွက်ချင်းဆိုတဲ့လေဤဝင်းနှုံထွက်နှုံဟာလှိုင်းသဘောတဖူပျော့သွားလိမ့်မယ်เนาะตาအตาလေးဝင်မယ်အตาလေးထွက်တာကိုတွေ့ပင်တဲ့အဲ့ဒါလို့လေဝင်မှုလေးဟာညင်သားလာတယ်တိမ်မွေးလာလိမ့်မယ်အဲ့ဒါကြောင့်နှာခေါင်းထဲမှာကာယပတာရယုံနဲ့ထိတွေ့တာလည်းပဲတိမ်တိမ်မွေးမွေးလေးဖြစ်လိမ့်မယ်တဲ့အဲ့ဒီအခါကျရဲ့ထိနာမိတ္တဝင်နိုင်ပါတယ်တဲ့သို့တော့မဝင်အောင်เนาะမိမိကတတိဝိရိယနဲ့ကြီးကြပေးရလိမ့်မယ်တဲ့เนาะအဲ့ဒါလို့ ਨੇ ရှူသွင်းမယ်ဆိုရင်တတိလေးကတ်ထားမယ်ဆိုရင်ရှူသွင်းရှူထုတ်မှုကို relax လုပ်လိုက်တဲ့အခါလေးရဲ့သဘာဝလေးဟာအဆုတ်နဲ့နံရိုးအိမ်တို့ကသူ့အလိုလိုလုံကန်းလုံနေခြင်းကြောင့်ဝင်ငါမတ္တထွက်ခါမတ္တမှာထိကမတ္တလေထီယုံလေးကိုတတိကလေးဝရိယလေးနဲ့ကတ်ထားမှဖမ်းလို့မိနိုင်တယ်တဲ့အဲ့ဒါကြောင့်မလို့ဝင်လေထွက်လေတိမ်မွေးတဲ့အခိုက်မှာနှာခေါင်းတွင်ကာယပဒနဲ့ထိတွေ့မှုကတိမ်မွေးတဲ့အတွက်လည်းပဲတခါတရံမှာအိမ်ငိုက်တတ်ပါတယ်နော်အဲ့ဒါလို့အိမ်ငိုက်ခြင်းနဲ့ဆိုရင်ပြန်ပြီးတော့အားဆိုင်ပြီးရှူသွင်းလိုက်ပါတဲ့နော်ဒါဟာဒုတိယလီဝင်လီထွက်ကိုသူ့သဘာဝအတိုင်းနားလည်နိုင်အောင်လို့ရှင်းပြနေတာတဲ့အခုလိုရှူသွင်းရှူထုတ်မှုကိုအားစိုက်ရာက relax လုပ်တဲ့သဘာဝဟာဓမ္မမိတ်ဆွေတို့အများစု bicycle ခေါ်တဲ့စပိန်စီးတရင်နည်းနည်းသဘောပေါက်တယ်နော်စပိန်ကဘိန်းနှစ်ဘိန်းနဲ့ထောင်နေပြီးပြေးနေရတာစပိန်စစီးပြီးဆိုတာနဲ့တပြိုင်တည်းပဲခြေထောက်နဲ့နင်းနဲ့အားကိုခတ်တွတ်တွတ်ခတ်မြန်မြန်နင်းရတယ်မိမိခတ်မြန်မြန်နင်းလေနင်းလေစပိန်ကအချိန်နဲ့လိမ့်ပြီးတော့သွားနေပါလိမ့်မယ်အဲ့ဒီအချိန်မှာပဲခြေထောက်နင်းမှုကိုရပ်လိုက်တာနဲ့တိုင်းနဲ့စပိန်ကသူ့အချိန်နဲ့သူသွားနေတာကိုစီးဘူးပါလိမ့်မယ်တဲ့အဲ့ဒီသဘာဝနဲ့စပြီးဝင်လေထွက်လေကိုစိတ်အားစိုက်တာဟာဘိုက်စကယ်ကိုခြေထောက်နဲ့နင်းတယ်လို့တဲ့မိမိကအာထုတ်နေရတာတဲ့နော်စပိန်ကအရှိန်ရလာပြီဆိုတာနဲ့စပိန်နင်းမှုကိုရပ်လိုက်တဲ့အခါစပိန်ကစောစောကအရှိန်နဲ့သူ့အလိုလိုပြေးနေတယ်လို့ပဲတဲ့စိတ်အားစိုက်မှုလေးကိုရပ်လိုက်တဲ့အခါမသိမသာလေးဖြည်းဖြည်းချင်းလျှော့လျှော့ပြီး slow down လုပ်လိုက်တဲ့အခါအလီလီဟာဩသူ့အလိုလိုဝင်သူ့အလိုလိုထွက်နေပါလားဆိုတာကိုသိသွားမယ်တဲ့အဲ့ဒါလို့သိရင်မိမိရဲ့အသိဉာဏ်မှာငါနဲ့လုံးဝမဆိုင်ပါလားသဘာဝတရားတွေသူ့အလို့သူလုံးနေပါလားလို့အသိဉာဏ်ပေါ်လာရင်ငါမရှိဘူးဆိုတာကိုအဲ့ဒီအချက်ကလေးကအသိဉာဏ်ကိုပွင့်လင်းစေတဲ့အချက်ဖြစ်ပါတယ်တဲ့เนาะအဲ့ဒါလို့သူ့အလို့လို့ဝင်သူ့အလို့လို့ထွက်နေတဲ့အခါနံယိုးအိမ်ကြီးကလည်းပဲသူ့သဘာဝအတိုင်းအလုံးလုံးနေလို့ရှင်ရေးကိုသူ့ဖာသာသူလုံနေတဲ့သင်္ခါရဒုက္ခကိုလည်းပဲမိမိရဲ့အသိဉာဏ်တည်းမှာသဘောပေါက်လာလိမ့်မယ်နော်ဒီလေသူ့အလိုလိုလေးဝင်နေထွက်နေတာဟာနံယိုးအိမ်ကျက်သားတွေကသဘာဝအတိုင်းလျှက်စစ်တက်ဒီနေ့ဖိချလိုက်ပြန်ကားလိုက်လုံနေတာပါလားငါနဲ့လုံးဝမဆိုင်ပါလားရှင်ရေးကိုဒီလိုရုပ်တွေလုံနေပါလားလို့မိမိညာကသဘောပေါက်ခဲ့ရင်အတ္တအဆွေကိုလျှော့ရတာပူမူလွယ်သွားလိမ့်မယ်တဲ့เนาะတကယ်တော့ငါဆိုသောအတ္တဟာမရှိတော့ညာလည်းပဲတသံတရားလုံးကမိစ္ဆာဒိဋ္ဌိလွှမ်းမိုးထားခြင်းကြောင့်အရာရာဟာငါသိတယ်ငါနားလေတယ်ငါတတ်လေတယ်အရာရာကိုငါမပါရင်မပြီးဘူးဘယ်နေရာမှာပဲဖြစ်ခဲ့ငါကိုအသုံးချပြီးပြောတဲ့ဇယိုက်ကတသံတရားလုံးလှုပ်လာခဲ့တဲ့အတွက်အလွန်အလွန်ကြာခဲ့ပြီအခုလို့ဆယ်ရက်အတွင်းမှာမှ
ငါမရှိပါဘူးလို့ငါကိုဆန့်ကျင်ပြီးသင်ရလေတော့အမတန်ခက်ခဲတဲ့ဘာသာရည်ကြီးဖြစ်နေတယ်เนาะဒါကြောင့်မိမိတို့ရဲ့ကိုယ်ပိုင်ဉာဏ်ကိုအထူးဂရုပြုပြီးသုံးဖို့လိုပါတယ်အဲ့ဒါလို့သုံးမှတဘာဝတရားဒီအပေါ်မှာရှင်းလင်းပြတ်သားစွာသဘောပေါက်လာလီလီငါမရှိဘူးဆိုတာကိုမိမိအသိဉာဏ်ကအမှန်တိုင်းလက်ခံလာလိမ့်မယ်เนาะအသိဉာဏ်ကငါမရှိဘူးလို့အမှန်လက်ခံလာပြီဆိုရင်အဲ့ဒီလူဟာသောတာပန်လမ်းကြောင်းပေါ်သို့ရောက်ပါတော့မယ်เนาะသောတာပန်ဆိုတာဟာတကယ်သဘာဝယုံနံပဲရှိတယ်ငါမရှိသူမရှိယောက်ျားမရှိမိန်းမမရှိဆိုတဲ့သဘာဝတွေကိုစာအုပ်ပေါင်းမြောင်များစွာကရေးထားတော့ညာလည်းပဲယခုကဲ့လို့သဘာဝတွေပေါ်မှာအသိဉာဏ်မသက်ရောက်ရင်စာအသည့်ပဲရှိတယ်တဲ့เนาะဖေရှားနိုင်ဖို့ဆိုတာအလွန်ကိုခက်ခဲပါတယ်တဲ့ဒါကြောင့်မလို့ကျွန်တော်တို့အတိအကျစနစ်တကျနဲ့သဘာဝတရားတွေကိုနားလည်အောင်ရှင်းပြပြီးငါအစွဲကိုပယ်နိုင်အောင်အထူးဂရုပြုပေးနေခြင်းဖြစ်ပါတယ်เนาะယခန္တာဖြစ်ခြင်းသည်သောတာပန်ကိုကြော်လို့မရပါဘူးတဲ့เนาะသောတာပန်ပြီးမှသရဂံပြီးအနာဂံပြီးမှယဟန္တာဆိုတဲ့ဓမ္မသဘာဝရှိနေလေတော့ကျွန်တော်တို့ရဲ့ယဟန္တာဖြစ်ဖို့ကိစ္စမှာသောတာပန်ဖြစ်နိုင်အောင်အသိဉာဏ်ပထမဦးဆုံးရှင်းလင်းဖို့သည်အရေးအကြီးဆုံးလိုအပ်ချက်ပဲဖြစ်ပါတယ်သောတာပန်ဖြစ်ရင်မှလည်းပဲလောဘဒေါသမာနတို့အရှိန်အဟုန်တွေကိုကုန်အောင်မပယ်နိုင်ပေမဲ့ငါအစွဲကိုတော့ပြက်ပြက်သားသားပယ်ဖို့လိုနေပါတယ်เนาะဒီအစွဲကိုသာဖယ်နိုင်မှနိဗ္ဗာန်တကားကိုဖွင့်တာပါเนาะဒါကြောင့်ငါဆိုသောငါအတ္တဆိုသောအတ္တအစွဲတရားပါပဲသဘာဝတရားမဟုတ်ပါဘူးလို့ကျွန်တော်တို့တွေဟာသဘာဝတရားတွေကိုပေါ်အောင်နှိုင်းရှင်ပြီးလိလာနေခြင်းပဲဖြစ်ပါတယ်ကဲအဲ့ဒါလို့တဲ့ရှူသွင်းရှူထုတ်လုပ်တဲ့အခါဒုတိယနီးအရတော့အလိုလိုဝင်အလိုလိုထွက်တာလေးကိုလည်းပဲသိလာလိမ့်မယ်လောလောဆယ်ဒုတိယနီးလေးကိုရှူမှတ်ရတာခဲ့နေခဲ့ရင်လည်းပဲပထမနီးအတိုင်းပဲဆက်လက်ရှူမှတ်လို့ရပါတယ်เนาะကျွန်တော်တို့သင်တန်းချိန်ဟာတူထောင်းတဲ့အတွက်နီးပညာအရပြေဆုံးအောင်တူတောင်းတဲ့အချိန်တည်းမှာရှင်းပြနေခြင်းမှာအချိန်ယူပြီးလေ့ကျင့်ဖို့ကတော့မိမိတို့ရဲ့အင်ဂျီဟာမှာဖြစ်ပါတယ်အေးဒီနေ့လည်းပဲထွက်လေးဝင်လေးအပေါ်မှာစိတ်ကလေးစိုက်ထားလေတော့ဝင်လေဆိုတဲ့ဝါရောယုတ်ခါနှာခေါင်းတွင်မှာရှိတဲ့ကာယပဒါရနဲ့ထိတွေ့ခြင်းကြောင့်ဖုတ္တပအာယုန်တဘာဝလေးကိုတည်တည်နေပါလားသိနေခြင်းသည်ငါမဟုတ်စိတ်ပါလားလို့ယောဂီရဲ့အသိဉာဏ်မှာပိုင်းခြားသိနေရပါလိမ့်မယ်အဲ့ဒီအခါကျရင်ဝိပဿနာတမာတိကိုယုံနံကွဲတဲ့ပညာနဲ့တည်ထောင်နေတာပါယုံနံကွဲတာပထမဆိုတာဟာလည်းပဲငါကိုထင်ထင်ရှားရှားဖေရှားလိုက်ခြင်းပဲဖြစ်ပါတယ်နော်အခုလို့တဲ့ဘုထပအာယုံလေးပေါ်မှာဝင်ခိုင်လဲသိထွက်ခိုင်လဲသိခြင်းဟာပါရမီကုသိုလ်ကမ္မစွမ်းအားတွေထွက်ပါတယ်အဲ့ဒီကုသိုလ်စွမ်းအားတွေကိုတော့ဝိဝတ္တနေတိတကုသိုလ်လို့စာပေကသုံးပါတယ်เนาะဒါကြောင့်မလို့စာပေထွက်လေးဝင်လေးကိုလေ့ကျင့်ကမ်းဖြင့်လုပ်ရမှာရုပ်နဲ့နာမ်ကိုပိုင်းပိုင်းခြားခြားသဘောပေါက်ပြီးရှုမှတ်တတ်ဖို့အထူးကြိုးစားရပါလိမ့်မယ်ဒါဟာဝိပဿနာဤပထမဦးဆုံးသောအခြေခံလမ်းစဉ်ပဲဖြစ်ပါတယ်အေးအဲ့ဒါလို့သမာဓိအားလေးတွေအားကောင်းလာတော့စိတ်ကလေးဟာနှာခေါင်းပတ်ဝန်းကျင်မှာထိတွေ့တဲ့နေရာလေးမှာမပြေတော့ပဲသိမှုလေးတွေဆက်ဆက်နေလိမ့်မယ်အဲ့ဒါလို့ဆင်နေရင် consciousness power ခေါ်တဲ့ degree of consciousness power ဟာတက်တက်လာပါလိမ့်မယ်တဏှီအဖြစ်သိအားတွေတက်လာလိမ့်မယ်အဲ့ဒါကိုတော့သိမှုစွမ်းအားလို့ခေါ်တယ်အ
အဲ့ဒီတိအားတက်တာနဲ့ဒီမိန်းနဲ့ခန္ဓာကိုယ်မှာထွက်နေတဲ့ကိုယ်ငွေတွေတချိန်ချင်းထွက်တာကိုတီလာတယ်ဒါအပြင်တဲ့เนาะမျက်နှာတစ်ပြင်လုံးအည်ပြားနဲ့ဆက်ဆက်နေတဲ့အတွေးအသားဆိုင်အသားခဲတွေကိုတိဆောက်နေတဲ့သေးမွားတဲ့ကလစီလေးတွေရဲ့လှုပ်ရှားပြောင်းလဲနေတဲ့အနိစ္စသဘောလေးတွေကိုလည်းတီလာလိမ့်မယ်လေဒီဆရာတော်ဘုရားကြီးရဲ့စာနဲ့ဆိုရင်လှုပ်လှုပ်ရွရွမွားမွားလေးတွေဖြစ်နေလိမ့်မယ်ဖြင်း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 နဲ့အတွင်းဘက်ကရုပ်တဘာဝတွေကိုစိတ်စွမ်းအားကအာယုံယူနိုင်လာလိမ့်မယ်ဒါကြောင့်မလို့အဲ့ဒီတဘာဝလေးတွေဟာရုပ်ဤအနိစ္စပဲအဟောင်းကလစီတို့ချက်ချင်းပြည့်ရင်အသစ်ကလစီတွေချက်ချင်းအစားထိုးနေရတဲ့တဘာဝဟာရုပ်တို့ရဲ့တဘာဝပဲဖြစ်ပါတယ်အဲ့ဒီလိုလှုပ်လှုပ်ရွရွမောမောသိနာရင်အနိစ္စပါပဲသိနေတဲ့သဘာဝဟာငါမဟုတ်ပါဘူးနံတရားပါပဲဒါကြောင့်ယုတ်နံပိုင်းခြားရေးသိတဲ့အပြင်ယုတ်သဘာဝတို့ဤအနိစ္စကိုပါပူးတွဲပြီးသိလာခြင်းပဲဖြစ်ပါတယ်အဲ့ဒီလိုသိလာတာကိုတော့အနိစ္စနုပတနာလို့ပါဠိလိုခေါ်ပါတယ်နော်အေးသိအားလေးကောင်းလာရင်ဘာတပြင်းလို့လေပင်ကြောလမောင်းလက်ဖြံယင်ပစသည်ဖြင့်ဒီခန္ဓာကိုယ်တစ်ခုလုံးဟာရုပ်တုံးရုပ်ခဲကြီးဖြစ်ပါတယ်ပရိသေရိစတုံးကကလစီလေးတစ်လုံးကနေအမိရဲ့အစာရကံစတဲ့သဘာဝတွေကထောက်ပံ့လိုက်တော့ကလစီလေးတွေလုံးကနှလုံးလေးလုံး16လုံးစသည်ဖြင့်တိုးပွားလာရာကယခုကဲ့သို့ခရေတသိန်းကျော်သောကလစီတို့ဟာဖြစ်ပေါ်လာပြီးအသည့်အဟောင်းလဲတဲ့ဝိပဿနာဖြစ်စဉ်ကြီးနဲ့နေနေကြတဲ့ရုပ်တုံးရုပ်ခဲပဲဖြစ်ပါတယ်အဲ့ဒါလို့သဘောပေါက်ဖို့လိုပါတယ်အခုထိုင်နေတာဟာငါလည်းမဟုတ်သူလည်းမဟုတ်ပါဘူးတကယ်တော့ရုပ်တုံးရုပ်ခဲပါပဲဒီရုပ်တုံးရုပ်ခဲမှာရှိနေတဲ့နံတရားကသိတဲ့စွမ်းအားသူမှရှိနေတဲ့အတွက်သဘာဝရုပ်တုံးရုပ်ခဲကြီးမှာရှိနေတဲ့ရုပ်ကလစီတို့တစ်ဆက်က၅ကလေးပြက်နေတာကိုသိနေခြင်းသည်ပင်လျင်နံဤအလုတ်ဖြစ်ပါတယ်။အဲဒါလိုရုပ်နံပေါ်မှာပိုင်းပိုင်းခြားခြားသိပြီးရှုဖို့လိုပါတယ်။နာသီးပြားခြင်းလှုပ်လှုပ်ရွရွမဟုတ်ပါ။ဝေဘူးဆရာတော်ဘုရားကြီးကခန္ဓာကိုယ်တစ်ခုလုံးမှလည်းပဲလှုပ်လှုပ်ရွရွမောမောနဲ့ဖြစ်ပြက်နေတဲ့သဘာဝတည်းဟာအတွင်းပိုင်းမှာရှိနေလိမ့်တယ်။အဲ့ဒါကြောင့်တမာတိရဖို့လူတွေတမာတိရတဲ့စိတ်ကူလည်းပဲအရာတစ်ပါးသူမလွင့်ပြန်စီပဲဒီရုပ်ခန္ဓာမှာသာတစ်စက်တစ်ဆက်ထဲကတ်ထားဖို့လူတွေဓမ္မသာရုပ်ခန္ဓာဤတယုတ်မှန်ကိုနန္တရားကသိနိုင်ပါတယ်เนาะကျွန်တော်တို့ဥပမာပေးရရင်မီးစက်နဲ့ဥပမာပေးလို့ရတယ်เนาะမီးစက်ကိုမော်တာလေးကိုမနှိုးရင်တော့မီးစက်ကအလုံးမလုံးပါဘူးတဲ့เนาะမီးစက်ရဲ့မော်တာကိုနှိုးလိုက်တန်လိုက်ပြိုင်တဲ့မီးစက်ကလဲနေလိမ့်မယ်အဲ့ဒီအခါကျရင်မီးစက်ကိုလက်ကလေးတင်ကြည့်ရင်မီးစက်ကြီးဟာလှုပ်ခါနေတာကိုသိပါလိမ့်မယ်လက်ကလေးမတင်ရင်တော့မီးစက်ကြီးလှုပ်နေတာကိုသိမှာမဟုတ်ပါဘူးအဲ့ဒီဥပမာဟာယုတ်နဲ့နံတို့ရဲ့အနီးဆက်ဆုံးဥပမာနဲ့တူတယ်နော်မိစက်ကြီးခုံနေတာယုတ်ခန္ဓာမှာကလတ်စီးတွေလှုပ်လှုပ်ရွရွမွမွဖြစ်နေတာနဲ့အတူတူပါပဲမိစက်ခုံနေတာကိုသိရင်လက်ကလေးကိုမိစက်ပေါ်မှာတင်ရတယ်အဲ့ဒီအခါကျရင်မိစက်ခုံနေတာကိုသိတယ်လို့ပါပဲဤယုတ်တုံးယုတ်ခဲရဲ့အတွင်းကလာကြီးတို့ရွာရွာမောမောနဲ့လှုပ်ရှားဖြစ်ပြနေတာကိုသိခြင်းရဲ့လက်နဲ့တူတဲ့စိတ်ကိုဒီခန္ဓာမှာကတ်ထားရမှာပါစိတ်ဆိုတဲ့စိတ်ကိုခန္ဓာပေါ်မှာကတ်ထားရင်စိတ်သည် pendant trading power ခေါ်တဲ့ twin ဖောက်တဲ့စွမ်းအားသူ့မှာရှိတယ်ဒီနေ့ကအလင်းစွမ်းအားကဲ့သို့ပဲเนาะသူဟာခန္ဓာကိုယ်တွေကိုဖောက် twin ပြီးဆင်းသွားပါလိမ့်မယ်သူဆင်းသွားတာနဲ့အမြခန္ဓာတွင်းမှာရှိနေတဲ့ကလစီတို့ဤလှုပ်လှုပ်ရွရွမွမွဖြစ်နေတဲ့ရာမှုရံမှုလေးတွေပိုးကောင်လေးတွေပြေးနေသလိုဆိုတဲ့ဣဇ္ဇတဖုဋ္ဌပအာယုန်နဲ့နန္တရားတို့
ตั้วยောက်ไปถีไก่บาเรเอ๊ะถ้าจังผัตตะหลูขอเรเนาะอิสัตตะพุทธัพพะอายุงบ่มาผัตตะဖြစ်ผู้สိတ်คลีกูถွက်ลีวินลีเนี่ยขันธากูมาสะติบีบะหูปิบีกัตถาไขนาเอดลูกัตถาเถสยายติอาก้องนาราเนี่ยอะญะสိတ်แก่ตีมุซวนอะหาขันธาตะกูลงบ่มาဖြန့်เจ็บีตะซะตะซะอายุงยูนาနိုင်ပါလိမ့်မယ်အဲ့ဒီအခါကျရင်လည်းပဲဒီတဲ့များပြားတဲ့အနိစ္စတွေကိုဆက်ပြီးတွေ့မှာဖြစ်ပါတယ်ဒီလိုအနိစ္စကိုရှုမှတ်နေရင်ခန္ဓာကိုယ်ရဲ့အလေးချိန်တစ်ခုလုံးကိုထမ်းထားရတဲ့ခန္ဓာကိုယ်အောက်ပိုင်းဖြစ်တဲ့တင်မာတွေကြွက်သားတွေပေါင်ကြွက်သားတွေဟာရုပ်သဘာဝတွေဖြစ်ပါတယ်ခေါင်းကစပြီးတော့အုံနောက်အယူနှလုံးအဆုတ်အသေးဆိုတဲ့အလေးချိန်ရဲ့ဖိအားကိုအဖိခံထားရတဲ့အောက်ပိုင်းအရေးပြားကြွက်သားတွေဟာနာကျင်လာပါလိမ့်မယ်အဲ့ဒီခါကျရင်လည်းပဲစိတ်ကသိပါတယ်အဲ့ဒီနာကျင်မှုကိုပီလနာဒုက္ခခေါ်တယ်ဟုတ်ပြီလားအဲ့ဒါလို့သိလိုက်တာနဲ့တပြိုင်တည်းပဲသူ့ကိုလည်းဝိပဿနာတင်ပြီးပြင်ပေးလိုက်ပါဩအခုလို့နာရာကျင်နာငါအလုံးမဟုတ်ဘူးရုပ်ကဲ့အလုံးသူ့သဘာဝသူ့လုံးနေတာနာဘီဆိုတာနဲ့နာတဲ့နေရာဟာပတာရယုတ်တည်းရှိနေခြင်းကြောင့်နန္တရားလေးရောက်လာလို့နာတာကိုသိလိုက်တာနာတာကိုသိတဲ့ဆိုရရနာတဲ့ဣရိယာမှာနန္တရားလေးရောက်နေတယ်ခန္ဓာ၅ပါးအလုံးလုံးတာလို့နားလည်ပြီးအဲ့ဒီနာမှုခြင်းမှုကိုပြင်ပေးမယ်ဝင်လေထွက်လေပေါ်မှာပဲစိတ်ကလေးကိုပြန်ထားပြီးပါเนาะအဲ့ဒါလို့နီးနဲ့မိမိတို့ရဲ့วิปัตตนาชุหมั่นนี้ကိုတစတစโตမြင့်လေ့ကျင့်ရမှာဖြစ်ပါတယ်စတင်လေ့ကျင့်ခါကြမှာတော့နာကျင်မှုတွေများပဲတစတစလေ့ကျင့်မှုအားကောင်းလာတဲ့အခါရုပ်ခန္ဓာဟာအပိုးချိုးလာတယ်ခိုင်းတဲ့အတိုင်းနေထလာလိမ့်မယ်အဲ့ဒီအခါကျရင်နာမှုကျင့်မှုဟာကျဲသွားမယ်เนาะဓာမှုကျင့်မှုကျဲတာနဲ့အမျှသမာဓိတွေပို့ပြီးရလာလိမ့်မယ်เนาะไอ้ตะบาวาลีนี่ก็တော့มิมี่တို့ရဲ့အိမ်မှာပုံမှန်လေ့ကျင့်ပြီးဖို့လိုအပ်ပါတယ်ခဲ့ကြောင်းမလို့ဓမ္မပိတ်ဆွေတို့ကျွန်တော်တင်ပြတဲ့အတိုင်းပဲဝိပဿနာသမာဓိဒီပြီးခန္ဓာအတွင်းမှာရှိနေတဲ့အနိစ္စသဘောလေးတွေကိုသိအောင်ကျွန်တော်တို့သတ်မှတ်ထားတဲ့မိနစ်ပြည့်သည့်တိုင်အောင်ဆက်လက်ရှုမှတ်ပြီးဖို့မေတ္တာရပ်ခံအပ်ပါတယ်
နှောင်းတို့မိနစ်30ပြည့်ပြီဖြစ်ပါတယ်။သာဓု၃ချိန်ခေါ်ဆိုတော်မူကြပါ။အာမထားအမထားရကျွန်တော်တို့တရားအားထုတ်တဲ့အခါမှာဘုရားရှင်ပြည့်စုံကဗုဒ္ဓနဲ့ရဟန္တာများဟာကိလေသာငြိမ့်ပြီးနိဗ္ဗာန်ကိုမျက်မှောက်ပြုတော်ညာလည်းပဲမပေတဲ့ဒုက္ခတွေရှိပါတယ်နော်အဲ့ဒီဒုက္ခတွေကတော့နံပါတ်1သိရအောင်ခန္ဓာကိုယ်မှာပူခြင်းဆိုတဲ့ဒုက္ခကိုလည်းပယ်လို့မရဘူးတဲ့နော်မီးနဲ့ထင်ဘုရားရဟန္တာတို့ရဲ့အည်ပြားမပူဘူးလားပူလားနေပူရင်ရောပူတယ်တဲ့အေးနဲ့ထင်ရောအဲ့ဒါလည်းရှိတယ်တဲ့အဲ့ဒါကြောင့်ပူခြင်းဒုက္ခလည်းရှိပါတယ်တဲ့အေးခြင်းဒုက္ခလည်းရှိတယ်နံပါတ်3ထမင်းစားတဲ့ဒုက္ခလည်းရှိတယ်တဲ့ရေစားတဲ့ဒုက္ခလည်းရှိတယ်တဲ့နော်ဘုရားရှင်တို့လေအလားရေးပြနေပြီကျင်ကြီးဒုက္ခလည်းရှိတယ်ကျင်ကြီးဆုံးရတဲ့ဒုက္ခနောက်တစ်ခါကျင်ငယ်အဲ့ဒါကြီးရှိတယ်အေးရေးမဝရင်လည်းအိမ်ငိုက်တယ်ဟောသူတို့ရှင်းပြနေတယ်စရာဆိုတာလည်းရှိတယ်တဲ့ဗျာဒိဆိုတာလည်းရှိတယ်မရဏဆိုတာလည်းရှိတယ်ဟာအဲ့ဒီဆေကမျိုးသောဒုက္ခကိုဘုရားပြည့်စုံကဗုဒ္ဓနဲ့ယဟန္တာတို့မပေပါเนาะအဲ့တော့အရေးပြားရှိတဲ့အခါပူခြင်းအေးခြင်းမရှိဘူးလားရှိတာပူခြင်းအေးခြင်းရှိသလိုပဲကြာကြာထိုင်ရင်မနာဘူးလားနာလားအနဲ့ထွင်းရောမနာဘူးလားနာလားအဲ့ဒါတွေကိုပြောနေတာဒါကြောင့်မလို့ခင်ဗျားတို့ပြောနေတဲ့အခုညောင်းတဲ့ညာတဲ့ဆိုတဲ့ဒုက္ခတွေဟာချုပ်အောင်တရားအားထုတ်လို့ရလားမရဘူးသဘောပေါက်ပြီနော်အဲ့ဒါတွေကိုရှင်းပြနေတယ်ပူခြင်းအေးခြင်းဆိုတာအရေးပြားနဲ့ဆိုင်တယ်ဟုတ်ပြီလားအရေးပြားကကာကွယ်ရေးပူရင်ပူမှန်းသိအောင်သတင်းပို့တယ်အေးရင်အေးမှန်းသိအောင်အေးဒါနဲ့ဒီပိုင်းနဲ့မခံနိုင်ရင်သင်္ကန်း၃ဌာနဲ့ခြုံပြီးတော့နှွေးအောင်နေရတယ်ဟုတ်ပြီလားအဲ့ဒါကြောင့်ဘုရားရှင်ကသင်္ကန်း၃ဌာနဲ့နေခိုင်းတာရှင်ရေးအတွက်ကထမင်းမစားရဘူးလားထမင်းစားရတယ်ရေရောမတော့ရဘူးလားတောက်ရတယ်ဟောဘုရားရှင်ရှင်းပြနေနောက်ရှင်ရေးအတွက်ကျင်ကြီးရောမဆွံ့ရဘူးလားအချိန်မတန်လို့ရှင်ဘိုက်ရောမနာဘူးလားနာလားကျင်ငယ်ရောဆွံ့ရတယ်အေးမွိုင်းရောအိမ်ငိုက်မယ်ဟုတ်ပြီလားနောက်ဇရာဗျာတိမရဏဆိုတာဘာပြောလာလဲဂရေတသိန်းကျော်သောကလစီတွေဟာအိုးလာတယ်မနာဘူးလားနာလာတယ်ပြီးရင်သေးသွားတယ်အဲ့ဒါပြောနေတာအဲ့ဒါရုပ်ခန္ဓာမှာရှိတဲ့ဒုက္ခ10မျိုးမချုပ်ဘူးရဟန္တာလည်းမချုပ်ဘူးဘုရားလည်းမချုပ်ဘူးဆိုရင်ခင်ဗျားတို့ပုထုဇဉ်လည်းချုပ်လားမချုပ်ပါဘူးတဲ့ဒီလိုဆိုရင်တရားအားထုတ်တာရုပ်ဒုက္ခချုပ်အောင်အားထုတ်တာလားကိလေသာချုပ်အောင်အားထုတ်တာလားဒါဒီလိုနှိုင်းရှင်မသိရင်ဘာမှသဘောမပေါက်ဘူးတဲ့ကဲအခုပြောမယ်တဲ့ကြည့်အောင်တဲ့ပူခြင်းအေးခြင်းဟုတ်ပြီလားသမင်းစားတယ်ရေးစားတယ်အဲ့ဒါရှိတယ်ဟုတ်ပြီလားတဲ့ပူခြင်းအေးခြင်းကိုအုပ်စုတစ်ခုအဲ့ဒါပီလနဒုက္ခလို့အဓိပ္ပာယ်ရတယ်ဟ
ဩကျွန်တော်တို့ခင်ဗျားတို့ဒုက္ခတွေသင်္ထားပြီးပြီသမင်းစားတဲ့ရေးစားတဲ့ကျင်ကြီးဆွင့်ကြီးနဲ့ကျင်ငယ်ဆွင့်ကြီးနဲ့အိမ်ငိုက်တယ်အဲ့ဒီ၅ခုသလုံးဟုတ်ပြီလားအဲ့ဒါသင်္ခါရဒုက္ခခေါ်တယ်တဲ့ဟောဒုက္ခကောင်းစဉ်ခွဲလိုက်ပြီစရာဗျာတိမရဏဆိုတာဟာဝိပရိနာမဒုက္ခခေါ်တယ်တဲ့ကဲကျွန်တော်တို့ဒုက္ခသစ္စာမှာခင်ဗျားတို့ကိုသင်ခဲ့ပြီး၄မျိုးမသိဘူးလားသင်တာ၄မျိုးဘာတွေတော့သင်္ခါရဒုက္ခပြီးတော့ပိဏနာဒုက္ခနောက်ဘာဒုက္ခပါတော့တဏ္ဍာဘဒုက္ခပါလားဘုရားယဟန္တာမှာစိတ်မညစ်တော့ဘူးအဲကိလေသာမရှိလို့သဘောပေါက်လားမသိဘူးအဲကြောင့်တရားအားထုတ်တာဒီဘာပယ်တာတော့ကိလေသာကိုပယ်တယ်ဆိုတာသက်သေပြလိုက်တာပဲเนาะကျွန်တော်တို့သင်္ကန်းစာတက်ချိန်တော့ကျွန်တော်ပြေးပြေးစုံစုံပြီးတယ်တဲ့ကိုနားလေသလိုတကယ်လဲနားလေစီခြင်းနဲ့เนาะဓာရီဟာစာအုပ်တအုပ်ထဲမှာဖတ်လို့မရဘူးတဲ့เนาะတထိုင်နေနဲ့ဖြစ်အောင်လို့ကျွန်တော်စူးစမ်းပြလိုက်တာတဲ့ကျွန်တော်ပြီးတဲ့သင်္ကန်းဟာဝူရဝါဒမဟုတ်ဘူးဆိုတာထင်ရှားစေချင်လို့ပါတဲ့ခင်ဗျားတို့နားလာကျင်နာပြင်ပါလို့ပြောတာအကြောင်းမဲ့ပြောတာမဟုတ်ထောက်ပြနေတယ်ဓမ္မဟုတ်ပြီလားအဲ့ဒီဒုက္ခတွေလုံးဝချုပ်လို့မရဘူးတဲ့ဘုရားရှင်တို့ကအဲ့တိုင်းရှိနေတယ်အဲ့ဒါပိလနာဒုက္ခတာဝေယိဒုက္ခနာမှုခြင်းမှုမရှိဘူးလားအဲရာရောရန်တာအကုန်ပါတဲ့အရေးဘုရားရှင်အဲ့ဒါပိလနာဒုက္ခသင်္ခါရဒုက္ခရှင်ရဲ့အတွက်ထမင်းမစားဘူးလားစားရလားရေရောမတော့ရလားတော့ရလားရှင်ကြီးဟာလည်းရှင်ရဲ့အတွက်အရေးကြီးတယ်အချိန်မှမှစွန့်မှမကြမ်းမှလားအချိန်မှမှမစွန့်လို့ဝင်းချုပ်ရင်ခင်ဗျားတို့စေမကူလားကူလားဘုရားရှင်ဝင်းချုပ်တယ်ဟုတ်ပြီလားဝင်းချုပ်တာမှအကြီးအကျယ်ချုပ်လို့ဆရာစီဝကနဲ့ဆေးကူရတယ်အဲ့ဒီဒုက္ခကြီးဖြစ်တော့ဆရာစီဝကကြာရွယ်3ရက်မှဆေးတိတ်တုပ်ပြလိုက်တယ်ပထမကြာရွယ်ကိုရှူတဲ့အရှင်ဘုရားနဲ့ဝင်း30ကသွားမယ်တဲ့ဒုတိယကြာရွယ်ရှူတဲ့10ကသွားမယ်တဲ့တတိယကြာရွယ်ရှူ10ကသွားမယ်ဆိုပေးခဲ့တာဟဲ့လားဘုရားရှင်ကသူပြောတဲ့အချိန်ရှူရတယ်ဝင်းချုပ်နေလို့အဲ့ဒါဘုရားပဲအဲ့တော့ပထမဇာရွက်ဆိုတော့ဆယ်ကသွားတယ်ဒုတိယဇာရွက်ကလေးဆိုတော့လည်းဆယ်ကသွားတယ်ပြီးတော့တတိယဇာရွက်ဆိုတော့ဆယ်ကမသွားဘူး9ခါနဲ့ရန်နေတယ်အဲ့ဒါနဲ့အာနန္ဒာနဲ့မင်းကြီးသွားခတ်တယ်ရင်နွေးတဲပြီးတော့ရင်နွေးနဲ့ရင်အင်းနဲ့ဆက်ချိုးလိုက်တော့နောက်တစ်ခါပါသွားတော့အခါ30ပြည့်သွားတယ်အဲ့တော့ဆရာစီဝကကသူကမှားခဲ့တာကတော့အဲ့လိုရေချိုးရမယ်ဆိုတာသူမေ့သွားတယ်တဲ့နောက်ကြာရွက်ကိုရှူရင်ကိုးကပဲသွားမယ်ဖရာနောက်တစ်ချိန်အတွက်ရင်နွေးလေးဆက်ချိုးရင်သွားပါလိမ့်မယ်ဆိုတော့သူမေ့သွားတယ်မမှားခဲ့ဘူးကြည့်ဒါမဲ့ဖရာအလိုလိုသိနေတယ်ဆရာဒီမကသွားပြောသိတာပေါ့တပည့်ကျွတ်နိုင်ညာရှင်မဲဟာကြီးဟုတ်ပြီလားလူလောကရလူအလုလုလုသာလူဆရာခေါ်ပြီးစေးကုလိုက်တာပဲမှန်ဘူးလားအေးဒါဒီပဲဖရာရှင်းပြနေတယ်အဲ့ဒါသင်္ခါရဒုက္ခခမည်းတော်ပဲအခုကြောက်ကတူဘာလို့ဖြစ်လို့စီးမသွားနိုင်သေလောက်အောင်မအော်ဘူးလားအော်လားเออไอ้ราดิฮะရှင်ยีทุกข์เท่มาแท้ๆเนี่ยไอ้ง่ายตาเนี่ยโลอัจฉะเป้ตบบ่าวล่ะแต่เจ้าไม่รู้ไอ้เยวว่าไอ้พวกไม่รู้ล่ะโลล่ะโลดิเยบัวไอ้เพิ่นเราเราก็อะกุเตียอาทุฏเดลูกดิอาหมัดทาบาเด้ปฐมาอุทุงซะพี่รอเลชิงาซะมาไอ้เยวว่าไอ้บาหอบดิล่ะไอ้เยวว่าไอ้แต่คายุคขันธ์น่ะแลจ้ํามานี่เด้นังขันธ์เตียอ่ะแลกิเลสตาเกณฑ์นี่โลอาปิ่นี่เด้တရားအထုတ်တာငါအလုံးမဟုတ်ယုံနံအလုံးခေါ်တယ်အဲ့တော့မှပြည့်ပြည့်ဝဝတမာတိရမယ်စိတ်လဲတည်ငြိမ်နေဖြစ်ချင်းပြည့်ချင်းကိုမြဲမြံမြင်လိမ့်မယ်တဲ့เนาะအခုခင်ဗျားတို့ရိတ်သာမှာဝင်နေရတာကခင်ဗျားတို့အိမ်မှာအဲ့တော့ဘယ်သူမှစောစောထားတာမဟုတ်ဘူးရိတ်သာရောက်မှစောစောထားရတာဟုတ်ပြီလားစောစောထားတဲ့ငိုက်နေတယ်တရားစခန်းမှာအလေးချင်းမရဘူးဝင်တော့လဲ10ရက်ကဲဟုတ်ပြီလား9ရက်လောက်ကြာတော့မှအဆင်ပြေတယ်ရိတ်သာထွက်လာပြီဟုတ်ပြီလားအိမ်ငငိုင်းနေဆိုတော့ရသေးလားမရဘူးတဲ့တေချာကြည့်ဘုံကြီးတွေရောစောစောမထားဘူးလားထားလားထားတယ်ဒါပေမဲ့ဆွန်းစားပြီးသူတို့နေလေအိတ်တယ်အဲ့ဒါမသဘောမပေါက်ဘူးလားပေါက်လားအဲ့ဒါရှင်းအောင်လုပ်တာကျွန်တော်ပြောနေတာအဲ့ဒါကြောင့်မလို့ဆိုလိုပါကဆရာတရားအောက်ခင်အိတ်ခိုင်းနေတယ်ဆိုတာခင်ဗျားတို့ကိုစအားထုတ်ခိုင်းမှအိယေဝအိတ်ပါလို့ပြောတာအဲ့ဒီပညာနားလေလို့မအိတ်မနေအားထုတ်ခြင်းနဲ့ရတယ်ထုတ်တာထုတ်ကိုယ်လုပ်ပဲမဟုတ်ဘူးလားဟုတ်လားပထမဦးဆုံးစနားလေဘုရားအဲ့ဒါအရေးကြီးဆုံးပြောနေတာတော့အေးဝမှကြာမှာမဲစိတ်စွမ်းအားကောင်းနေမဲရုပ်ကခန္ဓာရင်ရှိမဲအေး
งานนี้อาทุดามบุเด็กอาทุดาบ้านนี้ดูยุ่งเนี่ยนั่นมีเอ็ดันยังยาบีเด็กน้อยเอ็ดลูอาทุบีบาเด็กฮอริมาเสียเสียพยาดีมาเดินหน้าสุดกลาสีเลยเด็กพี่ลาโรซาดีกูมียาวลายาวละเอาสิเจเนสอาทิตย์เสียพี่มาดาวละพี่ตายโอบีโรมาเดินหน้ามาพี่ลาพี่ดาเอร่ากลาสีเลยตีดาวูเยธาดาเสียพยาดีมาเดินหน้าสุดละเอาบีละเอร่ายาวเสกามางากรีมาตีอยู่ละตีละตีนี่เดียหายนาเลยตีนี่เดียพยาเลยตีนี่เดียขมยารุขนาเลยตีนี่เดียตียายาเลยสุดากิเลดาเปดวาระตัวบ้าบินอ๋อไอ้ราชามรุสาสาจินนิบังอุมยมาอุปยุราดีกิเลดาปรินิบังลูกขอเลยบาปรินิบังลูกขอรู้กิเลดาปรินอ๋อขนาสินเดียเดียดีดูกันเสบิรอสินเดียปรินิบังปิวดวาระเจียุดอขนาปรินิบังลูทับบีขอยาบาร์เลยนอปรินิบังขอบุญขอนี้เลยแกก็มีเด็กคุณเจ้าเลยเด็กพี่อะไรเด็กข้าเจ้าที่อาอาทุยงขยันรู้เนาะพี่มาเนาะมาข้างในมุสลิมเนี่ยพี่พี่บ้าผมนับพี่พี่รู้อาทุบ้าเอาบิดาเอ้กูเด็กงาเจ้าเช่าเจ้าเลยอาทุเบ้มีมีรู้เนื้อเงินที่ยี่ไอบ้าแล้วเชี่ยงพี่อะไรที่ยี่โน่นนั่นเลยเป็นเนี่ยลับเพศเองตัวบุพเพลามาหูที่อาไทยบุพเพลาที่ยี่เลยไอ้ใจเราสว่างมีเอาละยาละไอ้สว่างกูจำบุษีต้องใช้ใจจนพี่อะไรไอ้ที่ข้าจะเอ๋อาทุลูกเก่าเนี่ยสุดากูนายตุลิเมเนาะแล้วยามือได้อยู่ไอ้ชีเดปกุมยาดีเดนี่เดทเป็นสาปีเอ๋ไอ้บ้าเข้าไปละไอ้ยาโนราเนี่ยตาชาลูกพ่อไม่ลงเนี่ยตาอาทุลูกยี่ปีชีวิตจีละไอ้ที่เฉิงเก่าโซเนาะดีดูไปเนาะทุกคนเลยไปไม่เนี่ยโซโซกูโนเดเฉิงเนี่ยเก่าโซไหมเนี่ยก็ไอ้ทารุฮะขณะกูไอ้ยี่วันนี้บีสิกาเลยไปกี่เลดาริกี่นี่รู้ฉันตานี่บีไอ้นี่ไอ้เฉิงมาอินาจีอเปี้ยกูตะชาอลุฎีมาอะทงมะชาเนตะบ่บ่าวล่ะเอ้อ15นาทียายามีนิด20ยายาอิงอ้าทั่วมาเอ้อพี่รอมาไอ้ลุกษาดิบายากุษาดิลุบบีๆสู่ผัดลุไม่อยากบูเฮ้ยเฮาบีล่ะเอ้อบากูอู้ซาไปยามเลยสู่ดากูอ่ะกูญานเนซงผัดมามีตาซูเนณีเยอเปดกาไปมาเฮ้ยเฮาบีล่ะเอ้อเลี้ยงหมู่โลบาเดแกอกุโลเตียอาทุเตคาจาวชิงคณะกูมาผิดชิ้นเป็ดชิ้นนี่วินญาณเลยเมไอ้นี่คาญญาณได้คาอติญญะอุทยะปยญาณลูกขอเด้เนาะญาณสินอณีเนี่ยပြောနေတာအဲ့ဒါကိုဥทยะปยญาณลูกขออ่ะတယ်ပါဠိအခေါ်ရလုံလုံရွရွမမလေးတွေဖြစ်လာမယ်မျက်နှာလေးတွေတကူလုံးလေးတွေအာသေချနောက်အချိန်မှများစွာစောစောပိုင်းတော့တမာတိကစထထွန်းချက်ချင်းမရဘူးမိနစ်20အဲနာယီဝလာရတာနောက်ပိုင်းလေ့ကျင့်မှာများလာရင်စိတ်ကိုတန်းပြီးတော့ထည့်လိုက်လို့ရတယ်အဓိကကျရင်အနိစ္စသဘောတရားလှိုင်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 းတွေးလာလိမ့်မယ်သဘောပေါက်ပြီနော်နောက်ပြီးမိမိတို့အိမ်မှာဖျားရှိခိုးတတ်တဲ့ဝါသနာပါရင်ဖျားရှိခိုးမယ်ကွာဖျားကိုစိတ်ပါလက်ပါရှိခိုးပြီးတာနဲ့တည်းတန်းပြီးတော့တရားထိုင်လာတယ်မကြောက်နှုံးနဲ့ဖျားကိုအာယုံပြုတဲ့အချိန်မှာလဲစိတ်ကကိလေသာကင်းနေတဲ့အတွက်တမာတိယူလို့ပိုးလွဲတယ်သဘောပေါက်ပြီနော်အဲ့ဒါလို့လုံလို့ရတယ်ဘုရားဆရာချိုးပြီးတော့တကယ်လို့မေတ္တာပို့ဦးမယ်ဆိုပို့မယ်ပြီးပြင်တရားဆက်ထိုင်လိုက်အဲ့ဒီခါတမာတိတွေအလုံးဆက်သွားလိုက်မယ်သဘောပေါက်ပြီနော်ကြည့်အဲ့ဒါလိုလုပ်ရင်းနဲ့တမာတိရလာတာနဲ့မြ်ဖြစ်ချင်းပြက်ချင်းတွေဟာခန္ဓာကိုယ်အနှံ့မှာတွေ့လာလိမ့်မယ်တဲ့နော်အဲ့ဒါလိုင်းလိုင်းလိုင်းတွေ့လာတဲ့အခါမှာမိမိရဲ့အသိဉာဏ်တရားအားထုတ်နေတာငါကအားထုတ်တာလားစိတ်ကအားထုတ်တာလားဒီဖြစ်စဉ်တွေကိုသိနေတာငါအလုလားစိတ်အလုလားတော့အသိဉာဏ်ပြောင်းနေဆိုတာငါပြငါကပြောင်းသွားတာမဟုတ်သိမှုကအမှန်ကိုသိမှုပုံမှာအာကောင်းအာကောင်းလာလို့အမှန်တဘာဝတွေမှာအသိဉာဏ်ပွင့်လင်းလာလို့ဉာဏ်စဉ်လို့ခေါ်လိုက်တာဟုတ်ပြီလားသူများပြောလို့မဟုတ်ကိုယ်ကိုယ်တိုင်ပရမတ်ထသူပုံမှာသဘောပေါက်လာတာအာထုတ်ခြင်းအာထုတ်ခြင်းနဲ့ဟုတ်ပြီလားအဲ့တော့မှလိုင်းလိုင်းလေးလေးဖြစ်တာတော့ဩဘေယာကြီးကြီးပြက်နေတာပါပဲဆိုတဲ့အသိတွေပြောင်းသွားမယ်တဲ့အဲ့ဒါကိုဘင်ကဉာဏ်လို့ခေါ်တယ်ဘာဉာဏ်လို့ခေါ်တော့เออเพ็งอัญญาดาก็อาทุบลูกอาก้าวล่ะเองเนาะเอ้รอบต่อคาจ้ะတော့ဘယညာဟုတ်ပြီလားဩဒီလိုပြက်နေတာဒီဟာตาရပွဲနှစ်သက်ဖွယ်မကောင်းပါလားဟုတ်ပြီလားเนาะကြောက်เสียကောင်းနေဆိုတဲ့အသည့်ဖြစ်လာလိမ့်မယ်တဲ့ဟုတ်ပြီလားမမြဲတဲ့သဘောဟာအမြဲတမ်းစိုးစိုးတုံးကတော့อัตตะကอัตตะကကိုကိုကိုငါอัตตะရဲ့သဘောကอัตตะဆိုတဲ့ပါဠိအဓိပ္ပာယ်ကိုသိချာကြည့်အတ္တရဲ့မိင်းတွေကငါရှိတယ်ပြီးတော့မှခိုင်တယ်မြဲတယ်
เอนิดแต่พวยไอ้นี่สกะลงนี่อาลงที่อัตตะเวะติชาติอัตตะเยอธิเบยก็บาลงกูกูงาลุทีมเทมพี่ดาเนี่ยได้ใหญ่เนคายเนမြဲတယ်ပြီးတော့ဘာလို့နှစ်သက်ဖွေကောင်းနေဒီအဲ့လိုနေနေတာအဲ့ဒါအတ္တရဲ့အတိပဲပဲသဘောပေါက်ပြီနော်တကယ်လေးလာလိုက်တော့အနတ္တဆိုတာငါလားယုံနံလားအတ္တကနေဘာပြောင်းသွားတော့ယုံနံအဲ့ဒီအတိပြောင်းသွားပြီယုံနံကိုရှုလိုက်တော့ခိုင်သလားမပြဲသလားအနိစ္စလားအဲနှစ်သက်ဖွေမကောင်းတဲ့အတွက်တောင်ဒုက္ခလားဒုက္ခလားအဲ့ဒါလို့ပြောတာသဘောပေါက်ပြီနော်အဲ့လိုစမ်းကျင်ပဲဖြစ်လာလိမ့်မယ်ဒါတရားအားထုတ်တဲ့အခါမှာကဲအဲ့ဒါကိုဘုရားညံလို့ခေါ်တယ်ဩနှစ်လိုပဲကောင်းမှာမကောင်းပဲစောစောတုန်းကငါကိုငါခန္ဓာကျတော့ဘယ်လိုလုပ်တော့မှန်လေတသသနဲ့ဟုတ်ပြီလားချောတယ်လှတယ်ဆိုပြီးမကျေနပ်ဘူးလားကျေနပ်လားကျေနပ်နေတာငါရုပ်လို့ထင်နေတာတဲ့နော်သဘောပေါက်ဖို့ကနောက်အာဒီနဝညံအာဒီနဝညံဆိုတာအပြည့်ပြင်းတာလေဟုတ်တာဗောအရာစကားနဲ့ပြောရင်ချစ်ခင်နေအပြည့်ပြင်းနေဆိုတဲ့စကားလုံးနှလုံးရှိတယ်မိမိတို့စီစီတဲ့စပြီးအိမ်အောင်ကြတော့ဒါကလောကအသုံးပါနော်ညာကစားလေးဆိုတော့ကိုဇနီးကိုသားမင်းဇနီးခင်မချစ်ခင်မှုအားကောင်းတယ်မတုံတောင်မတည့်တာလေးလှုပ်လေပြဿနာမလှုပ်ဘူးသဘောပေါက်ပြီနဲ့အိမ်အောင်သေးရတာတော့ဘာမဟုတ်တာနဲ့စကားကြီးများလာဟုတ်ပြီလားအဲ့တော့အပြစ်မြင်လာတယ်ဒါလောကရဲ့သဘောပါတဲ့ဒီမှာအပြစ်မြင်တာကအဲ့ဒါလို့မဟုတ်ဘူးတဲ့ဟုတ်ပြီလားအာဒီနဝဉဏ်ဆိုတာကဖက်တွယ်လူတွေကျွန်တော်တို့မှစောစောတုန်းကပြောခဲ့တယ်လေဒိဋ္ဌိဝိသိကိစ္စကိလေသာတွေမရှိဘူးလားရှိတာလောဘအဲ့ဒီလောဘအာယု၅ပါးပေါ်မှာဖက်တွယ်တဲ့လောဘရှိနေခဲ့တယ်ကာမုပါဒံကြီးကအဲ့တော့ဒီခန္ဓာကိုယ်သူများခန္ဓာကိုယ်ယူပါယုံတတ်တာယုံအဲ့ဒီပေါ်မှာအားကောင်းနေတာအခုစိတ်ကလေးကိုခန္ဓာနဲ့ထားလိုက်တော့မှဒါဟာနှစ်လူပဲမကောင်းဘူးဆိုတဲ့အတိကဝင်လာတော့တဏှာလောဘကအာရော့လာတော့ဖက်တွယ်လူသောဆန္ဒရော့လာတယ်ခေါ်တယ်။သဘောပေါက်ပြီနော်။အဲ့ဒါကိုအပြစ်မြင်တယ်လို့ခေါ်တာ။လူတယောက်တယောက်အပြစ်မြင်တာနဲ့သဘောချင်းမတူဘူး။ဘာသာပြန်တာကအပြစ်မြင်တယ်ပြန်လိုက်တော့ကျွန်တော်တို့လောကမှာအပြစ်မြင်တာနဲ့တွားသွားပြီးစဉ်းစားနေတဲ့လူကသဘောပေါက်လား။အဲ့ဒါကိုပြောလာမဟုတ်ဘူးတဲ့။ဒေအဒီနဝဉဏ်ဖြစ်လာပြီဆိုတော့မှဩဒီခန္ဓာကိုတကယ်နှစ်လူပဲမကောင်းပါလားဆိုတဲ့လောဘအာရော့တာကိုပြောလာတာတဲ့เนาะအခုကျွန်တော်တို့စပြီးအာထုတ်တဲ့အခါမှာကြည့်လောဘကိုလည်းမလျှော်ခိုင်းဘူးဒေါသကိုလည်းမလျှော်ခိုင်းဘူးဘာအသည့်ကိုတိုးခိုင်းနေတာတော့ယုံနံအသည့်ဟုတ်ပြီလားဘာအသည့်ကိုတိုးခိုင်းနေတာတော့ယုံနံသည့်ငါမရှိဘူးဆိုခိုင်းနေတယ်အခုရှုတော့ကောယုံနံတဘာမပေါ်ဘူးလားပေါ်လားပေါ်လာတာပေါ်လာတာအဲ့ဒီယုံနံဒီကိုနံတရားကယုံနံမှအမှန်သိတော့မှလောဘကမချစ်တာအဲ့ဒါကိုယုံနံမှမသိလို့ငါလို့လို့နေတယ်မြတ်လောဘကရက်ကိုမရက်ဘူးသဘောပေါက်လားမဲ့သူအတင်းမောင်းလို့ကိုထွက်ကိုဘယ်တော့မှမပြေးဘူးအဲ့ဒီသဘာဝကြီးရှိတယ်အဲ့ဒါတည့်ရခံသည်ငါပဲယုံနံကိုမပေါ်လို့ရတော့လောဘလျှော့လို့ရက်ကိုမရဘူးအပြောနဲ့သာခင်ဗျားတို့လျှော့နေမှာပဲရှိမယ်ဟုတ်ပြီလားတကယ်သဘာဝအဲ့လိုဖြစ်လာတာ तू ကယော့လာတာအဲ့ဒါကိုအာဒီနဝဉဏ်လို့ခေါ်တယ်တဲ့เนาะဥဒ္ဒပိယဉဏ်ပင်ကဉဏ်ဘယဉဏ်အာဒီနဝဉဏ်အဲ့ဒီအာဒီနဝဉဏ်လောက်ယောက်လာပြီဆိုတာ ਨੇ ပြင်းထန်လာပြီတဲ့အဲ့ဒါကိုနိဗ္ဗိဒဉဏ်ဩဒီလောဘလေးယော့လာတဲ့နှစ်သက်မှုမရှိလို့ဖက်တွယ်မှုအာရော့လာတဲ့ဟာအမတန်အားကောင်းလာတာကိုနိဗ္ဗိဒဉဏ်လို့ခေါ်တယ်။အဲ့ဒါကိုညင်းငွေတယ်။ဟောဘာလို့ကဲ။ဒီသားမအောင်။ကိုကိုကိုဆောင်မှသာယာဝယ်လို့မထင်ရင်စောစောတုန်းကပြင်ပအာယုန်နေဟာဒါလဲကောင်းလိုက်တာဒါလဲကောင်းလိုက်တာဟိုလဲသွားကျင်နေဒီလဲသွားကျင်နေနဲ့မနေဘူးလားနေလား။နေတယ်။ညင်းငွေတယ်ဆိုတာအဲ့ဒီတတ်မှတ်ခဲ့တဲ့အာယုန်နေဟာဘာမှမဟုတ်ပါဘူးလို့နားလေလာတော့ခါတိုင်းလို့ဟိုလဲသွားခြင်းဒီလဲသွားခြင်းစိတ်တွေယော့လာပြီအဲ့ဒါကိုညီးငွေတယ်လို့ပြောတာတဲ့သဘောပေါက်လားမသိဘူးအဲခါတိုင်းဆိုဘယ်လိုသွားမှာလို့သချင်းဆိုပဲဆိုလဲသွားခြင်းတာပဲရုပ်ရှင်သေးဆိုလဲကြီးလိုက်ခြင်းတာပဲဟုတ်ပြီလားငပလီဆိုလဲသွားလိုက်ခြင်းတာပဲမွေးနေဆိုလဲသွားလိုက်ခြင်းတာပဲအဖော်အပေါင်းနေနဲ့ပျော်ပွဲစားလို့လဲထွက်လိုက်ခြင်းတာပဲလို့နေခဲ့တဲ့ဇယိုက်ကနေပြီးတော့
အကယ်၍ဒီသဘောကိုသိတိုင်ဒါရီဟာအလကားပဲလို့သူများမပြောဘဲနဲ့သူကသူနားလည်လာတယ်တဲ့အဲ့ဒီခါကျရင်အဲ့ဒီအလုံမျိုးတွေလှုပ်ချင်စိတ်ညှော်လာလိမ့်မယ်သဘောပါပြီနော်အဲ့ဒါကြောင့်လောကအာယုန်တွေပေါ်မှာခုံမင်ခရစွာကျိုးနွန်လာခဲ့တဲ့ဇိုက်ကစန့်ကျင်ပဲပြောင်းသွားမယ်အဲ့လိုပြောင်းသွားတာကိုစိတ်ကြစ်တယ်လို့မထင်နဲ့သဘောပါပြီနော်ဒီအာယုန်တွေပေါ်မှာကိုကမနှစ်သက်တော့လို့သူကတွန်းအားပေးနေတာတဲ့เนาะအမှန်တရားကတွန်းအားပေးနေအဲ့ဒါကိုနိဗ္ဗိဒညာလို့ခေါ်တဲ့ဩကိုကခရိုင်းတငယ်ချင်းနေနေဟလာပျော်ဝဲရှင်ဝဲဆိုလဲသွားလိုက်ကာပွဲခုံပွဲသွားလိုက်နေနေတော့တခြားမိတ်ဆွေတွေကကိုတရားအထုတ်တာကိုမသိရင်ခရိုင်းလိုပဲလာခေါ်တယ်အဲ့ဒီခါကျရင်ညင်းတယ်ညင်းမရရင်လိုက်သွားမယ်စိတ်မပါတော့ဘူးပြောင်းလဲသွားလိုက်မယ်သဘောပေါက်ပြီเนาะအဲနောက်ဆုံးညင်းရအောင်ညင်းမယ်ဟောအဲ့ဓာဒီအာလုခနိဗ္ဗိဒညံကခမည်းတော်ရဲ့ဘဝတစ်စစ်ချိုးကိုပြောင်းလဲပေးလိမ့်မယ်ဘောပါပြီနော်ဒါကြောင့်မို့တရားအထုတ်တယ်ဆိုရင်မိမိတို့ဤလောကီအာယုံမှာပျော်မွေ့နေသောအလွန်ကျွံပျော်မွေ့နေတယ်ပြောတာအဲ့ဒီဇယိုက်တွေကိုစန့်ကျင်လာလိမ့်မယ်ဟုတ်ပြီလားကဲအဲ့ဒါဆိုရင်တော့ဒါနိဗ္ဗိဒညံခေါ်တယ်နော်အဲ့ဒါဖြစ်လာလို့ရှိရင်လွတ်မြောက်ခြင်းနဲ့စိတ်ဖြစ်လာတယ်အဲ့ဒါမௌစီတုကမြတညံဟာလွမြောက်ခြင်းတဲ့နိဗ္ဗိဒညံဖြစ်တဲ့အချိန်မှာဒါကိုကျွန်တော်တို့ကညီငွေတယ်လို့ဘာသာပြန်တယ်လို့ပဲမိုးကုတ်ဆရာတော်ဘုရားကြီးကမုန်းတယ်လို့မသုံးလားသုံးလားသုံးတယ်နော်နိဗ္ဗိဒညံကိုမုန်းအောင်ရှုမုန်းအောင်ရှုနော်ခင်ဗျားတို့ကြားဘူးပါတယ်အဲ့ဒါပြောနေတာမုန်းအောင်ရှုဆိုတာကမုန်းခိုင်းတာမဟုတ်ဘူးသဘောပေါက်လားအနိစ္စကိုလှိုင်းလှိုင်းမြောင်ရှုလို့ပြောတဲ့သဘောသဘောပေါက်ပြီနော်အယတ်သားလို့ဟိုလူအမြင်ကဒီလူအမြင်ကအဲ့ဒါပြောတာမဟုတ်ဘူးဟုတ်ပြီလားအနေစာကိုများများမြင်အောင်ရှုစမ်းပါသူကဒီလိုပြောနေတာအဲ့လိုဆိုရင်မင်းညီငွေလာလိမ့်မယ်ညီငွေလာလို့ရှိရင်လောကီအာယုန်တွေပေါ်မှာမင်းဖက်တွယ်မှာမဟုတ်တော့ဘူးစွန့်လွတ်တော့မယ်ဒီသဘောကိုပြောတာတဲ့เนาะအဲ့ဒါကိုဗာညာလို့ခေါ်တော့နိဗ္ဗိဒညာအဲ့ဒါအာကောင်းလာလိမ့်မယ်လွတ်မြောက်ခြင်းနဲ့နိဗ္ဗိဒညာရတယ်ဆိုရင်သူလဲဒါပဲသူလဲဒါပဲငါဇနီးကလည်းဒီခန္ဓာပဲသားလည်းဒီခန္ဓာပဲဟုတ်ပြီလားလူခန္ဓာလည်းဒီသဘောပဲနတ်ခန္ဓာလည်းဒီသဘောပဲလူဘဝကပြောင်းလို့နတ်ပြည်ရောက်လည်းဘာမှမထူးဘူးဆိုတာသူနားလည်တာတဲ့အဲ့ဒီတော့သင်္ခါရနယ်တစ်ခုလုံးဖြစ်ပြပဲသဘောပေါက်ပြီနော်ယုံနိုင်ရှိရင်ဖြစ်ပြလို့သိလာပြီအဲ့ဒီအခြေရတော့ဟုတ်ပြီလားလူယုံနိုင်လည်းဖြစ်ပြဒုက္ခနဲ့နေတာနတ်ယုံနိုင်လည်းဖြစ်ပြဒုက္ခနဲ့နေတာမြမယုံနိုင်လည်းဖြစ်ပြဒုက္ခနဲ့နေတဲ့အတွက်လွင်မြောက်ခြင်းနဲ့ဆိုတာဟာ32ပုံလို့ခေါ်တဲ့သင်္ခါရနေကထွက်ချင်တာသဘောပေါက်ပြီအဲ့ဒါကိုမௌစိတုကမြတဉဏ်လို့ခေါ်တယ်တဲ့အဲ့ဒီခါကြလို့ချင်းပဋိသင်္ခါဉဏ်ဖြစ်လာတယ ကျွန်တော်တို့အခြေခံညံသုံးခုသင်ထားတယ်လေအဲဒီတော့ဘာဒီပြောခဲ့တော့နာမရူပပရိစေရညံပစ္စယပရိကညံတမ္မတနာညံလို့မပြောခဲ့ဘူးလားအဲအဲ့ဒါလေးတွေကိုသုံးသပ်လိုက်တော့ဘာပဲရှိတော့ရုပ်နဲ့နာမည်းရှိတယ်ရုပ်နာမ်ကဘယ်လိုခီးသွားနေတာတော့အနိစ္စဒုက္ခအနတ္တလို့မသိငယ်ဘူးလားအခုလို့ဖြစ်တယ်ဆိုတဲ့ဟာကြတော့ကိုတိုင်တရားအားထုတ်လို့ဒီဉာဏ်အသိဉာဏ်ပြောင်းတာခေါ်တယ်ဟုတ်ပြီလားအဲ့လိုပြောင်းလာတော့ပရိသင်္ခာဉာဏ်ဆိုတာတစ်ချောင်းလုံးကြည်လာတဲ့အခါမှာမြဲတာကိုပဲတွေ့သလားပြက်တာကိုပဲတွေ့သလားပြက်တာကိုပဲတွေ့တယ်ပြီတဲ့ဒါလို့ဆိုရင်ပြက်တာကိုတွေ့တာဒီစာဖတ်လို့တွေ့လာလားကိုပိုင်ဉာဏ်နဲ့တွေ့လာလားအေးအဲ့ဒီခါကြတော့ပရိသင်္ခာဉာဏ်ဆိုတာလက်ခံလိုက်တယ်ဟောအခြေခံဉာဏ်သုံးလုံးကသင်ထားတယ်ယုံနာမဲရှိတယ်ဖြစ်ချင်းပြက်ချင်းလဲလုံနေတယ်ဒုက္ခသဘောလဲရှိတယ်အနတ္တသဘောလဲရှိတယ်ဆိုမသိခဲ့ဘူးလားသိခဲ့လားသိခဲ့တယ်ဒီအဆင့်ကြတော့ဟုတ်တယ် confirmation ပေးလိုက်တယ်ယုံနာမှန်သမျှတကယ်ကိုမမြဲတာအဲ့ဒီလက်ခံတယ်အဲ့ဒါကိုတွေ့လက်ခံတဲ့ဉာဏ်ခေါ်တယ်ဒီကြတော့သဘောပေါက်ပြီနော်အနိစ္စကိုကိုတိုင်းသိလို့လက်ခံတဲ့ဉာဏ်ကိုပရိသင်္ခာဉာဏ်လို့ခေါ်
ေါ်တာတဲ့အေးအဲ့ဒါလို့ပြည့်နေတဲ့သဘောဟာနှစ်လူပဲမကောင်းလို့ဆင်းရဲပါတယ်လို့သဘောပေါက်လာလို့ဒုက္ခလို့လက်ခံလာတယ်ဟုတ်ပြီလားအခုတစ်လျှောက်လုံးဘယ်ချိန်မဲရှိရှိပြည့်ချင်းသဘောကိုမဆန့်ကျင်ဘူးဆင်းရဲတဲ့သဘောကိုမဆန့်ကျင်ဘူးဒီအတိုင်းပဲဖြစ်နေတယ်ပြောင်းလဲလို့မရတဲ့အတွက်ကြောင့်ဩအနတ္တပဲလို့လက်ခံလိုက်တယ်ဟုတ်ပြီလားကဲအဲ့တော့ဘာကြောင့်ပြည့်နေတာလဲအနတ္တသဘောကကြည့်ရအောင်ဟုတ်ပြီလားငါမဟုတ်လို့ယုံနာမလို့ပြည့်တယ်ဟုတ်ပြီလားနောက်တစ်ခုသူနားလဲလာတယ်ဘာကြောင့်ပြည့်တာလို့မခိုင်လို့ပြည့်တယ်အနှစ်မရှိလို့ပြည့်တယ်အေးအဲ့ဒါပဲအနှစ်သားမရှိဘူးဆိုလာလဲအနတ္တပဲခေါ်တယ်เนาะအဲ့ဒီအားလေးကအနတ္တရဲ့အတိတ်ပဲအစိုးမရဘူးဆိုလာလဲအနတ္တရဲ့အတိတ်ပဲအတ္တရကဌေနလို့ခေါ်တယ်အနတ္တကိုနောက်တစ်ခုအတိတ်ပဲအနှစ်မရှိဘူးအနတ္တရဲ့အတိတ်ပဲအစိုးမရဘူးအနတ္တရဲ့အတိတ်ပဲเนาะအဲ့ဒီအတိတ်ပဲဒီနေ့အကျုံးဝင်နေဒီမှာဖြစ်လာတဲ့အနိစ္စဒုက္ခအနတ္တကိုယ်တိုင်လက်ခံလိုက်ပြီတဲ့သူများပြောမဟုတ်တော့ဘူးတဲ့အဲ့ဒါလို့လက်ခံလိုက်တာနဲ့တပြိုင်တည်းပဲအတိညာဏ်ကတဆင့်မြင့်သွားပြီတဲ့เนาะအခုဒီတဲ့တဆင့်မြင့်သွားပြီအဲ့ဒါကိုတော့သင်္ခါရုပ္ပကဉာဏ်လို့ခေါ်ပါတယ်အဲ့ဒီဉာဏ်ကအတော့ကိုအဆင့်မြင့်လာပြီเนาะသင်္ခါရုပ္ပကဉာဏ်ဟောဟုတ်ပြီဟုတ်တာပါတော့3 4 5 6 9 8 10 10ကဲရှေ့ရောက်သွားပြီเนาะအဲ့ဒါကိုသင်္ခါရုပ္ပကဉာဏ်လို့ခေါ်တယ်တဲ့အဲ့ဒါကတော့ပါဠိနှလုံးပေါင်းထားတာသင်္ခါရအပေါင်းဥပ္ပခာသဘောပေါက်ပြီเนาะအဲ့ဒီနေရာလဲကြာလဲကြာတော့ခုနကကြည့်เนาะသင်္ခါရနေတစ်ခုလုံးမှာရှိတဲ့လွတ်မြောက်ချင်လာတော့30ဘုံလုံးရဲ့ယုံတန်ဒီဟာအနိစ္စဆိုတာလက်ခံနေဒုက္ခဆိုတာလက်ခံလိုက်ပြီးအနတ္တဆိုတာလက်ခံလိုက်ပြီးတဲ့အဲ့လိုလက်ခံပြီးဆက်အားထုတ်တဲ့အခါကျတော့ဟောဒီတဲ့ net တဲ့အမှန်တရားကိုသူတွေ့လာတယ်တဲ့သင်္ခါရပက္ခညာဆိုတာဟုတ်ပြီလားသင်္ခါရဆိုတာဟာဒီနေရာမှာရုပ်သင်္ခါရနာမ်သင်္ခါရကိုကောက်ရတယ်ဟောရုပ်ဤလုံငန်းနာမ်ဤလုံငန်းသဘောပေါက်ပြီနော်ရုပ်လုံငန်းကိုလည်းကောက်လိုက်ပြန်တော့လည်းပဲရုပ်ပတိတိရူပံခေါ်တဲ့သဘာဝကဘာတုံးနဲ့ရုပ်မှန်သမျှဖြစ်ပြီးရင်ပြည့်ရတယ်ဆိုတော့ဥပရိသမရှိဘူးလားရှိတာအေးအဲ့ဒီဥပရိသကိုအဲ့ဒီညံကြမှာသဘောပေါက်သွားတယ်ဟုတ်ပြီလားဩယုံမှန်သမျှဖြစ်လာသမျှပြည့်ရမယ်ဆိုတော့ဥပရိသကြီးကိုဆန့်ကျင်လို့မရတော့ပါလားဟုတ်ပြီလားဒီဥပရိနဲ့အညီယုတ်တိပြည့်နေပါလားလို့အမှန်သဘာဝကိုဥပရိနဲ့တကွတွင်တွင်ပေါက်ပေါက်တိလာခြင်းကြောင့်ဥပ္ပခာဆိုတဲ့အခြေအနေကိုရောက်သွားတယ်တဲ့ဥပ္ပခာဆိုတာစိတ်ကအခြေအနေကိုပြောတာအဲ့ဒီစိတ်အခြေအနေဟာဘယ်မလိုက်ဖဲနဲ့တည်ငြိမ်တဲ့စိတ်ကိုဥပ္ပခာလို့ခေါ်တယ်သဘောပေါက်ပြီနော်ကဲဘာကြောင့်လဲတဲ့ပြန်ကြည့်ရအောင်တဲ့တရားအားမထုတ်တဲ့ကာလတုန်းကမိမိကိုယ်ကိုယ်သိတဲ့အချိန်မှာယုံနံလို့မသိဘူးငါလို့သိတယ်ငါတို့သိရင်ဆန့်ကျင်တဲ့ theory တွေပါဝင်လာလို့ခိုင်နေမြဲတယ်မုန်းလားမုန်းလားနှစ်လိုပဲကောင်းတယ်ဆိုတဲ့အသည့်နဲ့မနေခဲ့ဘူးလားနေခဲ့လားနေခဲ့တယ်အဲ့ဒါလို့နေလေနေလေမိမိတို့ရဲ့စိတ်ကตาရနေတယ်တဲ့ဟုတ်ပြီလားအလိုကျရင်တော့ပျော်နေဘူးလားပျော်နေလားပျော်နေတယ်အဲ့ဒါလို့ပျော်နေတာလည်းပဲစိတ်ဤ emotion လို့ခေါ်တယ်တည်ငြိမ်တာလားလှုပ်ရှားနေတာလားစိတ်ညစ်တာနဲ့စိတ်ပျော်တာဆိုရင်စိတ်ပျော်တာမကောင်းလားကောင်းလားဒါပေမဲ့ emotion လို့ခေါ်တယ်တဲ့တည်ငြိမ်တဲ့စိတ်လို့တော့မခေါ်ဘူးတဲ့ဟုတ်ပြီလားကဲအခုတရားအားထုတ်တာတော့ငါမရှိဘူးဆိုတာသူသိတယ်ယုံနံရှိတယ်ဆိုတာသိတယ်ယုံနံနေပြက်နေတယ်ဆိုတော့အသိရောအားထုတ်လို့ရမလာဘူးလားရလာလားရလာတယ်ရလာတဲ့အခါကျတော့စိတ်လှုပ်ရှားလာတယ်သူထင်တဲ့အတိုင်းမဟုတ်ပါလားသဘောပေါက်ပြီနော်အဲ့ဒါကြောင့်မလို့ဒီနေရာမှာနိဗ္ဗိဒဉာဏ်ဆိုတာငင်းွေတယ်ဗျာညံဆိုရကြောက်တယ်ဆိုတဲ့အခါမှာအဲ့ဒီညံမှာစိတ်လှုပ်ရှားမှုပါနေတယ်ဘောပေါက်ပြီနော်အေးဒီလဲကြလဲကြရောဩတကယ်တော့ရုပ်ဆိုတာသူ့အလုပ်သူလှုပ်တာပဲဟုတ်ပြီလားအဲ့ဒါကြောင့်ဖြစ်ပြီးရင်ပြည့်ရမယ်လမ်းစဉ်အတိုင်းသွားနေတာတော့အခုမှသဘောပေါက်တယ်ဒါကြောင့်စိတ်ကတည်ငြိမ်လာတဲ့အခါချစ်ချင်းမုန်းခြင်းကင်းလာတယ်ချစ်တဲ့ဘက်ကလည်းမလိုက်တော့ဘူးမုန်းတဲ့ဖက်လည်းမလိုက်ဘူးချစ်စရာလည်းမလိုဘူးယုံနံပေါ်မှာမုန်းစရာလည်း
မလိုဘူးအမှန်တိုင်း तू လုံးနေတာအဲ့လိုမြင်သွားတာဟုတ်ပြီလားအမှန်တိုင်းဆိုတာ तू လုံးနေတာပါယုံနံကသူ့အလုပ်ကို तू လုံးနေတာလို့သဘာဝနဲ့တကွဥပဒေနဲ့တကွနားလေလိုက်တော့ခါအမတန်တည်ငြိမ်တဲ့စိတ်ကြီးကိုပြောင်းလဲသွားပါတယ်တဲ့အဲ့ဒါကိုသင်္ခါရရူပကဉဏ်လို့ခေါ်လိုက်တာဟုတ်ပြီလားမမလိုက်တော့ဘူးเนาะအေးဒါကြောင့်မလို့အဲ့ဒီဉဏ်ကိုကျွန်တော်တို့ဟိုကျွန်တော်တို့ခစ်ကတော့အစိုးရကြီးတယောက်ပေါ်ခဲ့ဘူးပါတယ်တဲ့ဓနုဗျူဆိုသိန်းဆိုတာကြားဘူးမှာပေါ့เนาะအသက်60ကျော်တဲ့လူတွေတော့သိမှာပေါ့ဓနုဗျူဆိုသိန်းဆိုတာလေအဲသူသချင်းတပုတ်ထဲမှာသူဆိုထားတယ်အဲချစ်ချင်းမုံချင်းကင်းအောင်နေတာအလေတဲ့ဒါကြကြည့်ဥပက္ခာကိုပြောတာဟုတ်ပြီလားဘယ်လိုကင်းအောင်နေတာတော့ချစ်ချင်းမုံချင်းကင်းအောင်နေတာအဲအလေဒါလူတွေကသူနားလဲအောင်ပေါ့နော်တချင်းဆရာထည့်ရထားတာအခုဥပက္ခာဆိုတာအလေမှမနေဘူးလားနေလားချစ်တဲ့ပဲလဲမလိုက်ဘူးမုန်းတဲ့ပဲလဲအဲမလိုက်တော့ဘူးဘာလို့ဆိုတော့သူများပြောလို့လားကိုယ့်ကိုသိတာလားအဲ့ဒါပြောနေတာနော်ကိုတွေ့သိလာတဲ့ညံအဲ့ဒီညံကြီးဟာအဲ့ဒီသင်္ခါရဥပက္ခာညံလို့ရောက်လာပြီဆိုရင်နိဗ္ဗာန်ဘက်ကိုပြေးရတော့မှာနန္တရားကအမှားအဲ့ကြရဲသဘောပေါက်ပြီနော်လောကဘက်ကိုမလာတော့ဘူးနိဗ္ဗာန်ဘက်ကိုပြေးတော့မှသူကြောက်တော့သင်္ခါရုပ္ပခဉ္ဉံတွေကဘုရားရှင်တို့ဟာတဲ့ဘဝမှာပါရမီဖြည့်တဲ့အချိန်မှာဘုရားရှင်ဟာတရားတွေအားထုတ်ခဲ့ပါတယ်တဲ့သဘောပေါက်ပြီနော်ဘုရားရှင်တို့ဟာတရားအားထုတ်တဲ့အခါမှာသင်္ခါရုပ္ပခဉ္ဉံရတဲ့အခါမှာဘုရားရှင်ဘယ်တော့မှဆက်ဘုရားလောင်းပြောတာတရားအားမထုတ်တော့ဘူးတရားအားထုတ်နိဗ္ဗာန်ကိုရောက်သွားမှာလို့သဘောပေါက်ပြီနော်သူကဘုရားဖြစ်ချင်တာမှုဘူးလားဟုတ်လားအေးအဲ့လိုလိုအဲ့လိုဘုရားရှင်တို့ပါရမီဖြည့်စုံတာသူတို့တရားအားထုတ်တာလည်းအဲ့ဒါလိုပဲဒါသင်္ခါရုပ္ပခဏ်ညာနောက်ရောက်ရင်ဘုရားကဘယ်တော့မှဆက်အားမထုတ်ဘူးတော့ဘုရားလောက်ပါရမီဖြည့်စင်ရပြောပြတာဟုတ်ပြီလားအဲ့ဒါဆက်အားထုတ်လိုက်တဲ့နိဗ္ဗာန်နဲ့နိဗ္ဗာန်ကိုမျက်မှောက်မပြူလားပြူလားပြူသွားပြီဆိုရင်ဘုရားဖြည့်အောင်မလားမဖြစ်တော့ဘူးเนาะအဲ့ဒါကြောင့်ဘုရားစုပန်ထားတဲ့အတွက်ကြောင့်ဘုရားအလောင်းများဟာအားထုတ်ရင်အဲ့ဒီမှာပဲရပ်ပါတယ်တဲ့ရှေ့ဆက်ပြီးအားမထုတ်ပါဘူးเนาะကဲသင်္ခါရုပ္ပခဏ်ညာပြီဆိုတာနဲ့တပြိုင်နေပဲဆက်ပြီးအားထုတ်တယ်ဟုတ်ပြီလားအဲ့ဒါကိုအနုလောမဉာဏ်လို့ခေါ်တယ်တဲ့သင်္ခါရုပ္ပခဉာဏ်ကြီးကအဖြေပေးပြီတလောကလုံးနဲ့ဆိုင်နဲ့အဖြေကြီးထွက်သွားတယ်တလောကလုံးနဲ့ဆိုင်နဲ့အဖြေထွက်သွားတယ်32ဘုံလုံးလောကကြီးဟာဥပရိသကဖြစ်ပြီးပြည့်ရမှာဘယ်လို့မှမလွဲတော့ဘူးဟုတ်ပြီလားဒီအဲ့ဒါလို့ဖြစ်တဲ့အတွက်ကြောင့်အခုအနုလောမဉာဏ်ကနေပြီးတော့အခုဖြစ်စဉ်တစ်ခုလုံးကိုပြန်လည်ပြီးတော့သုံးသက်တဲ့ဉာဏ်ကိုအနုလောမဉာဏ်လို့ခေါ်တယ်เนาะမိမိအာထုတ်ခဲ့တဲ့လမ်းစဉ်ကိုပြန်ပြီးတော့တမဟုတ်ချင်းစဉ်းစားလိုက်တယ်စိတ်ဆွမ်းအားနဲ့ဒါကဘာနဲ့အလားတလံတူတယ်ဆိုတော့35လမ်းဓမ္မယုံကိုအခုဒီမျိုးနဲ့အတွင်းကနေလမ်းလျှောက်လာတဲ့လူတွေမရှိဘူးလားရှိလားเนาะကိုလမ်းကိုမှတ်မိတယ်လေဒီဘက်ကလာတဲ့လူရှိမယ်ဒီဘက်ကလာတဲ့လူရှိမယ်ဟိုဘက်ကလာတဲ့လူမယ်ဟုတ်ပြီလားအဲ့တော့ကိုဘယ်ကလာခဲ့တဲ့လမ်းကြောင်းကိုမျက်စိမိတ်ပြီးစဉ်းစားရင်မရဘူးလားရလားဒီဟာနဲ့တဘာဝချင်းတူတယ်အခုကလူသွားတဲ့လမ်းကြောင်းမဟုတ်သူတရားအားထုတ်တဲ့ဖြစ်စဉ်ကိုပြန်ပြီးတမဟုတ်ချင်းစဉ်းစားတဲ့ဉာဏ်ကိုအနုလောမလို့ခေါ်လိုက်တယ်အဲ့လိုစဉ်းစားလိုက်တဲ့အခါကျတော့တစ်လျှောက်လုံးတွေ့လာတာတွေသည်မြဲတာခိုင်တာတစ်ချက်မှမပါခဲ့ဘူးတဲ့နောက်ဆုံးဥပရိသနဲ့တကွအပြေမှန်ထွက်တဲ့ထက်ကောအခု final decision ခေါ်တယ်ဒီမှာအခုအနုလောမဉာဏ်ကသူ final decision ချလိုက်ပြီဆိုတာနဲ့ကျရင်နိဗ္ဗာန်ကိုသွားတော့မှာသူ final ချပြီအဲ final ချလိုက်တဲ့အခါကျတော့တလောကလုံးပေါ်မှာအမြင်ချင်းသွားပြီဟုတ်ပြီလားသင်္ခါရနယ်တစ်ခုလုံးဟာအလကားပဲအနိစ္စပါပဲအဲ့ဒီကူက finalize လုပ်တဲ့အနိစ္စဒီအနိစ္စက confirmation ပေးတာကွပို့သဘောပေါက်ပြီနော်ဒီအနိစ္စရောက်တဲ့ကျတော့မပြင်းတော့ဘူးလောကပေါ်မှာမြင်တဲ့ theory ကိုသဘောပေါက်ပြီလားအဲ့ဒါကြောင့်မလို့တလောကလုံးစီအတ္တိစာဒုက္ခအနတ္တပဲလို့လက်ခံလိုက်ပြီအဲ့ဒါကြောင့်သင်္ခါရနေကိုနောက်ကျောင်းပြန်တရားမလို့တော့ဘူးရှေ့ပဲထွက်တော့မှာအသိဉာဏ်ကအဲ့အတုလောမဉာဏ်ကြတော့အဲ့လိုပြောင်းတော့မှာဟုတ်ပြီလား तू ကတွန်းအားပေးတော့မှာဘက်ကီယာမထိုးတော့ဘူးသဘောပေါက်ပြီနော်အသိဉာဏ်ပြောင်းတော့မယ်အဲ့ဒါကြောင့်မလို့အနုလောမဉာဏ်လို့ခေါ်တယ်တဲ့အနုလောမဉာဏ်ကအသိဉာဏ်တွေကမိမိအလုံးလုံးရေလုံးလုံးရေနော်တဆင့်တဆင့်တဆင့်ဆင့်မြင့်လာတာကဲအဲ့ဒီခါလဲကြာတဲ့ကြာရောနောက်ဖြစ်ပေါ်လာတဲ့အသိဉာဏ်လေးက God တရဘူဉာဏ်လို့ခေါ်တယ်
ကောတရမူညာကိုမြမလူလမ်းရှာတဲ့ညာဟုတ်ပြီလားကဲလွတ်လမ်းရှာတာလမ်းရှာတယ်ဆိုတာအဖြေပေးရင်ဘယ်လမ်းရှာတာတော့လွတ်တဲ့လမ်းကိုရှာလိုက်တာရှာပုံရှာသည်ဟောဒီအထိသင်္ခါရနေထဲမှာစိတ်ကနေနေတော့သင်္ခါရတနောကလုံးကမြဲသလားခိုင်သလားဆိုတော့မမြဲဘူးတဲ့အဲ့တော့မမြဲတဲ့နေမှာတော့မနေချင်တော့ဘူးငါကမနေချင်တာလားစိတ်ကမနေချင်တာလားစိတ်ကမနေချင်တာဒါကြောင့်မလို့စတရားအားထုတ်ရငါနဲ့အားထုတ်လို့မရဘူးလို့ပြောတာတာဘောပေါက်ပြီနော်အဲ့ဒါနားလည်ဖို့အရေးကြီးတယ်ဒါကြောင့်မလို့စအားထုတ်တဲ့လေ့ကျင့်ခန်းကဘာကွဲအောင်အားထုတ်ခိုင်းတာတော့ယုံနံကွဲအောင်အားထုတ်ခိုင်းနေရတယ်ဘောပေါက်လားအဲ့ဒီလိုကလျာဖြစ်မှနံကရှင်းရှင်းလင်းလင်းသဘောပေါက်လာတာတဘာဝဒီပေါ်မှာကဲအဲ့တော့သဘောပေါက်လာတော့မှအခုစိတ်ကလေးကအလုပ်လုပ်တာငါကလုပ်တာမဟုတ်ဘူးသဘောပေါက်လား तू အမှန်တရားကိုမြင်တော့မှဒီလောကကြီးထဲမနေတော့ဘူးဟုတ်ပြီလားဒီလောကကြီးတဲ့ပြန်ရင်ဖြစ်ပျက်ကလွဲလို့ဘာမှမရှိဘူးဒုက္ခကလွဲလို့ဘာမှမရှိဘူးဒါဆိုရင်ဖြစ်ချင်းပြစ်ချင်းကင်းသောတဘာဝဘယ်မှာလဲလာပြီသူကရှာတာဘယ်တဘာဝကိုရှာမှာတော့ဖြစ်ချင်းပြစ်ချင်းကင်းသောတဘာဝအခုသူနေတာကဘယ်တဘာဝထဲမှာနေတော့ဖြစ်ပျက်တဲ့တဘာဝထဲမှာနေနေတာအဲ့ဒါသင်္ခါရနေလို့ခေါ်တယ်အတင်္ကဒနေဆိုတာဖြစ်ချင်းပြစ်ချင်းမရှိဘူးတန်တိဒုက္ခပဲရှိတယ်အဲ့ဒါကြောင့်ဖြစ်ချင်းပြချင်းကင်းသောနေကိုရှာလိုက်တဲ့အခါတွေးတယ်သူကဘာကြောင့်တွေးတာလဲတဲ့ခမည်းကဟုတ်ပြီလားဒီလောကကြီးကဘယ်လောက်ကြီးပဲကျယ်ကျယ်ဓမ္မသဘာဝမှာနှစ်ပိုင်းနဲ့ဘုရားကပြင်ထားတယ်ကိုနည်းကဓမ္မနုပတ္တနာကိုကျွန်တော်တို့သင်တဲ့အခါမှာသင်္ခါရနေကြီးကိုကြည့်လိုက်လို့ချင်းဘာသဘာဝရှိတော့ရုပ်နဲ့နာမည်ရှိတယ်အဲ့ဒါကိုသင်္ခါရနေလို့ခေါ်တယ်ဟုတ်ပြီလားအဲ့ဒီဖြစ်ချင်းပြချင်းရှိတဲ့ဓမ္မသဘာဝနဲ့မဖြစ်မပျက်တဲ့ဓမ္မသဘာဝဆိုတာရှိသေးတယ်။အဲ့တော့ဖြစ်ပျက်တဲ့သဘာဝရဲ့နောက်သဘာဝဘာတော့မဖြစ်ပျက်တဲ့သဘာဝရဲ့ဆိုတာဘယ်နှခုပဲရှိတော့အဲဖြစ်ပျက်တဲ့နေရာကနေလွတ်မြောက်သွားရင်ဘယ်နေရောက်မှာလို့ရှင်းရှင်းလေးပဲအဲ့ဒီပဲရောက်မှာဟုတ်ပြီလားဘာမှတိုက်ခတ်တဲ့ကိစ္စမဟုတ်ဘူးတကယ်သဘာဝကြီးကြတော့အဲ့ဒီတကြကြတော့ तू ကလမ်းရှာလိုက်တဲ့ God Rule ညာဆိုတာမဖြစ်ပြက်กินတဲ့လမ်းဟာဘယ်မှာလဲဆိုပြီးတော့တုံးအားနေချာလိုက်တော့တွေ့လဲတွေ့တယ်ရှိနေတာကိုသဘောပေါက်ပြီနော်ဒီထဲကယုံမထွက်နိုင်လို့မတွေ့တာတကယ်တော့ဘယ်ထဲကယုံမထွက်နိုင်တာလို့သင်္ခါရနေတဲ့ကယုံမထွက်နိုင်လို့မတွေ့တာဘယ်သူမယုံထွက်နိုင်တော့နန္တရားလေးနန္တရားလေးယုံမထွက်အောင်ဘယ်သူတွေကထိန်းချုပ်ထားတာတော့ကိလေသာတွေသဘောပေါက်လားမသိဘူးဒိဋ္ဌိကိလေသာလောဘကိလေသာမာနကိလေသာအဲ့ဒီကိလေသာတွေကသူ့ကိုထိန်းချုပ်ထားတဲ့အတွက်အဲ့ဒီဆွဲအားကြောင့်သင်္ခါရနယ်ကြီးကထွက်လို့မရသလိုပဲတဲ့ခမည်းတော်ကဘာမှာဆွဲအားမရှိဘူးလားရှိတာကဘာကဝိတုပ္ပတုတွေပြစ်လိုက်ပြစ်တိုင်းကဘာကိုပြန်ကြတာဘာကြောင့်ဆွဲနေတာဆွဲအားကြောင့်ပြန်ကြနေတာအေးအဲ့ဒါလိုပဲဒါကရုပ်ကဲ့ဆွဲအားခေါ်တယ်ဘာဆွဲဆိုလဲရုပ်ကဲ့ဆွဲအားအဲ့ဒီဆွဲအားကလွန်မြောက်ဖို့သိမ့်မှန်ပညာရှိမတွေ့ဘူးလားတွေ့လားလာကဘာကိုသွားတော့မယ်ဆိုရင်ကဘာဆွဲအားကိုမဆန့်ကျင်ရမလားအဲကိလေသာတွေတော့မခက်ဘူးပေါ့အဲ့ဆွဲအားကြတော့ तू ကကိန်းကနားနဲ့တွတ်တာပေါ့တွတ်တဲ့အခါကျတော့မှသူတို့ထွက်နေတဲ့ရင်းနေဟာတဏှာကြီးမှမိုင်ပေါင်း 2,500 နှုန်းနဲ့ရပြီဆိုရင်ကဘာဆွဲအားကိုကြော်လိုက်တယ်အဲသူတို့အဲ့လိုတွတ်လိုက်တာတွတ်တော့မှအာဃာသကိုသွားလို့ရတာအဲ့ဒါဘယ်ဆွဲအားကိုကြော်မှအာဃာသကိုရောက်တာတော့ကဘာဆွဲအားကိုကြော်မှအာဃာသကိုရောက်တယ်လို့ပဲကိလေသာဆွဲအားတွေကိုလွန်မှနိဗ္ဗာန်ကိုရောက်ပါအဲ့ဒါနားလည်ဖို့အရေးကြီးတယ်တဘောပေါက်ပြီလားအဲ့ဒါကြောင့်မို့ကိလေသာဆွဲအားတွေတလွှာခြင်းတလွှာခြင်းရှင်နေရတာတဲ့ဟုတ်ပြီလားကဲအခုကျတော့တွေးပြီတွေးလဲတွေးရောဘယ်နေမလဲနန္တရားလေးကမျက်မှောက်ပြုတ်လိုက်ပါတယ်အဲ့ဒါမင်းညာတခါလေကောတရုညာကလမ်းတွေ့သွားပြီအဲ့ဒါဒိဗ္ဗံပဲဒီလိုတွေ့တာသဘောပေါက်ပြီနော်အဲ့ဒါမှနောက်စိတ်ကအာယုံပြုတ်လိုက်တဲ့အတွက်သူ့ကိုလောကုတ္တရာစိတ်လို့ခေါ်တယ်အဲ့ဒါကြောင့်ဘာညာလို့ခေါ်လိုက်တော့မဲညာအေးအဲ့ဒါပြောနေတာဟုတ်ပြီလားကဲမဲညာဆိုတော့ဘယ်အာယုံကအာယုံသွားမိနေတာဟုတ်နိဗ္ဗံအာယုံကိုကဲနိဗ္ဗံအာယုံကဆင်းရဲမှလားချမ်းသာမှလားအဲ့ဒါကိုပါဠိလိုတန်တိဒုက္ခလို့ခေါ်တယ်နိဗ္ဗာန်ချမ်းသာကိုပါဠိအသုံးတော့အဲ့စကလုံးတစ်လုံးပဲရှိတယ်။ဘာဒုက္ခတော့တန်တိဒုက္ခမဟာတန်တိဒုက္ခမဟုတ်ဘူးနော်။နိဗ္ဗာန်ချမ်းသာကိုတန်တိဒုက္ခပဲရှိတယ်မဟာမပါဘူးမှားနေဦးမယ်။
ကဲနိဗ္ဗာန်ချမ်းသာကမျက်မှောက်လည်းပြုလည်းပြုတော့နိဗ္ဗာန်ဤချမ်းသာကိုမရဘူးလားရလားရလိုက်တာကိုဖူညံလို့ခေါ်လိုက်တယ်မညံလို့ခေါ်လိုက်တော့ဖူညံဟောနိဗ္ဗာန်ချမ်းသာကိုရပြီအကျွေးရတာလားလက်ငင်းရတာလားသေပြီးမှရတာလားမသေးခင်ရတာလားမသေးခင်ရတာတဲ့เนาะသူ့တဘာဝကအဲ့ဒါလို့ तू ပြောနေတာကဲဒီညလေးမှာတဲ့ဒီ30 17 12အော်နံပါတ်73ကတော့ပြည့်စွက်ခဏညံလို့ခေါ်တယ်နော်73ညံရှိတယ်လေနော်အဲ့ဒါပြည့်စွက်ခဏညံဆိုတာကတိတ်ပြီးတော့ညံထက်တဲ့လူကချက်ချင်းပါသိတယ်တဲ့ပထမသောတာပတ္တိမဲ့ညံရပြီဆိုရင်မဲ့ညံရတာနဲ့တပြိုင်နဲ့မဲ့ညံကဗျိုင်းသူအလုလုတယ်နော်ဗျိုင်းသူအလုလုတယ်ပါလေဒိဋ္ဌိဝီစီကိစ္စကျိုးကိုဖြတ်ချလိုက်တယ်ဟုတ်ပြီလားဘေကိလေသာကိုအရင်ဖြတ်တာတော့ဒိဋ္ဌိဝီစီကိစ္စကိုကျိုးဖြတ်လိုက်ဒါလေးကကြည့်ဒီကိုဖြတ်ချလာတဲ့အောက်ကိုသွားပြီးတော့မထီဘူးလားထီလားထီတယ်အဲ့ဒါနိဗ္ဗာန်ကိုတခါလဲသွားထီတယ်ဟုတ်ပြီလားဘယ်ကျိုးကိုဖြတ်လိုက်တာတော့ဒိဋ္ဌိဝီသီကိစ္စကိုလည်းဖြတ်တယ်ဘယ်ကိုလဲမျက်မှောက်ပြုလို့နိဗ္ဗာန်ကိုလည်းမျက်မှောက်ပြုတယ်အဲ့ကျိုးကိုမဖြတ်ဘဲနဲ့ပြုလို့မရဘူးသဘောပေါက်ပြီနော်သူတို့ကစွဲနေလို့စွဲနေလို့အဲ့ဒါကိုမဲ့နဲ့ဖြတ်ချလိုက်တာတဲ့အနုတ္တိယကိလေသာအလုံးတို့သည်မဲ့ညာနဲ့မှဖြတ်လို့ရတယ်နော်ဇယားမှပြမထားဘူးလားပြထားပြီနော်သူအစင်တိုင်းပြမှာဘာမှဖြစ်တာဟုတ်ဒါပဲအဲ့တော့ပြည့်စွက်ခဏညံဆိုတာကအော်ဒိဋ္ဌိဝီသီကိစ္စကုံပြီသူသိမယ်တဲ့ညံထက်တဲ့လူတိုင်းသိတယ်ညံမထက်တဲ့လူမသိဘူးတဲ့ဘေကိလေသာစုခြံသေးတယ်တို့အဲ့ဒါလောက်အောင်မယ်လို့သဘောပေါက်တာကိုပြည့်စွက်ခဏညံလို့ခေါ်တယ်တဲ့ကဲဒီ7 7 23ဂေါတရဘုညာမဲ့ညာပုံညာနော်အနုလောမညံကနေပြီးတော့တွန်းအားပေးလိုက်တော့လမ်းရှာလိုက်တယ်သင်္ခါရနေတဲ့မှာမနေတော့ဘူးသင်္ခါရနေကပြေးထွက်လိုက်တာပြေလွှတ်လိုက်တော့မှအသင်္ကတဓာတ်ကိုတွေးတယ်မဉဏ်ကအာယုံပြုတယ်အဲ့ဒါဘာနဲ့တူလဲတဲ့ကျွန်တော်တို့ပြောနေကြစကားပေါ့နော်အခုမတက်ရနေတယ်ကျွန်တော်မတက်ရနေတဲ့ကျမ်းပြင်ကပူးနေတယ်ဟုတ်ပြီလားဒီဘက်တွေရှောက်နေလဲပူးနေတယ်ဟုတ်ပြီလားသင်္ခါရနယ်ကဖြစ်ချင်းပြက်ချင်းရှိနေသလိုဒီနေရာတွေအားလုံးလမ်းလျှောက်တာပူးနေတော့ကျွန်တော်ပူတဲ့နေရာမှာဆက်ပြီးမရချင်တော့ဘူးဟုတ်ပြီလားဒီတော့ပူတဲ့နေရာကိုပဲထပ်ရှာမှာလားအေးတဲ့နေရာကိုရှာမှာလားအေးတဲ့ညာကိုရှာမယ်အဲ့တော့ပထမအဦးဆုံးရှာတဲ့ညာကကောတရမှုပဲဟုတ်ပြီလားဒီညာမှာမခံနိုင်တော့မှရှာမှာခံနိုင်ရင်မရှာဘူးအခုအများစုကခံနိုင်လို့ရှာကိုမရှာဘူးလောကထဲမှာဟုတ်ပြီလားနန္တရားကမခံနိုင်ရင်ရှာပြီရှာလိုက်တော့ဒီညာလေးပူနေတယ်ဆိုတော့အေးတဲ့ညာလေးလိုက်ကြည့်ရတော့ဟာဟိုမှာအဲ့လိုကောတရမှုညာကတွေးပြီဆိုတာနဲ့ဆက်နေမှလားပြောင်းမှလားเอปียงน่ะบ่เอไอ้เนี่ยปียงแล้วปียงแล้วกว่าแม่ญาปูรายามาล่ะเอรายามาล่ะพูญญาดาเปตบบอกพี่เนาะเอ้ยเตียอาถุฏาก็เค้ายารู้ขันธ์กูอ่ะเบ้มาไม่อยู่ทายเย็บเป็นนันเตียอลุลุดาตบบอกพี่เนาะกูอ่ะหลูเนี่ยเปียวนี่ดาเอ้ไอ้ตบอลีบาเป้เด้กูอเปียงเล้ลีดิผิดทวามเอ้เด้เนาะดีตบอลีดิกูดาดิก็รอญันเซนลูกขอเด้เนาะตะนี้อะเพียงคิดสงานเนี่ยเปียวเองเนาะခေစကားနဲ့ပြောရင်တော့မက်ပင်လို့ခေါ်တယ်เนาะမြေပုံကြည်နီးတဲ့ဟုတ်ပြီလားကျွန်တော်တို့ကြောင်းနေမှာသင်ရတယ်ခရီးတစ်ခုသွားမယ်ဆိုရင်လမ်းညွန်မြေပုံမကြည့်အောင်လားကြည့်ရလားလမ်းညွန်မြေပုံကိုအရင်လေးလာပြီးမှသွားတယ်မလေးလာဘဲနဲ့သွားလို့ရလားမလေးလာဘဲသွားရင်လမ်းလေးမလွယ်ဘူးလားလွယ်လားအဲလွယ်မယ်တဲ့ဒါဟာမြေပုံကြည်နီးပါပဲတဲ့ဘုရားအစရှိတဲ့သူတော်ကောင်းတွေကဖော်ထုတ်ပေးတာတဲ့တရားအထုတ်ရည်ဒီသဘောတွေကိုခင်ဗျားတို့တွေးပါလိမ့်မယ်သူကဒါပြောတာဟုတ်ပြီလားအဲ့တော့မြေပုံကြည်နီးဆိုတာကျွန်တော်တို့ကပါသွားမှလုံးဆိုတော့ဩမန္တလေးကိုသွားမယ်ဆိုတာနဲ့ဒီမင်းတရားနေပြီးတော့မင်္ဂလာတို့မင်္ဂလာတို့ထောက်ကြံရောက်မယ်မပြောလားပြောလားထောက်ကြံရောက်ရင်ဘာဆိုင်နေရှိမယ်ဟလာထောက်ကြံမရောက်ခင်မှာတပြေးဘာညာညာဆိုင်နေရှိမယ်အဲ့ဒါမြေပုံနေပဲလမ်းကျွရိုက်နေထောက်ကြံရောက်တာတဲ့တပြိုင်တည်းပဲတဲ့တဲ့ဆက်သွားလို့ချင်းပြေးလမ်းလို့ရောက်မယ်လေကြဘက်ကသွားရင်တော့မန္တဘကူဘက်ကသွားမယ်အဲ့ဒီလမ်းကိုလိုက်ရမယ်ဟလာဘကူရောက်ရင်ဘယ်လိုဆက်သွားရမယ်စသဖြင့်မန္တလေးကိုမသွားခင်မြေပုံမကြည့်အောင်တက်ကြည့်ရလားကြည့်ရတယ်အဲမြေပုံလမ်းညွှန်ချက်နဲ့အတူတူပဲတဲ့သဘောပေါက်ပြီနော်ဒီဟာလေးတွေကအကြံပြေးပေးလိုက်တာတကယ်တော့ဒီလောက်စိတ်နေတဲ့အသိဉာဏ်တွေအားလုံးကိုတပြိုင်တည်းပဲပုထုဇဉ်ဟာမသိနိုင်တော့ကြလည်းပဲဒ
ဒီရှင်သာရိပုတ္တရာနဲ့တော့ဘုရားယဟန္တာတို့ရဲ့ညံအယဖော်ထုတ်ထားတာတဲ့ဒီသဘာဝလေးတွေဒီသဘာဝလေးစိတ်စိတ်ကလေးတွေကန့်နေတယ်သဘောပေါက်ပြီနော်အဲ့ဒါသူတို့သာဖော်ထုတ်လို့ကျွန်တော်တို့ကသဘောပေါက်တာသို့တော်ညာလည်းပဲကျွန်တော်တို့ကတကယ်တရားအားထုတ်လာတဲ့အခါဟောဒီညံကိုအဆင့်ရောက်လာရင်သိတာလိမ့်မယ်နိဗ္ဗိဒညာကြရင်သိတာလိမ့်မယ်သဘောပေါက်ပြီနော်သိတာလေဆိုတာဘယ်လိုသိတာမှာတော့တဲ့ကြည့်နော်အဲမိမိတို့လောကီအာယုန်ဒီမှာရှိနေတဲ့နှစ်လူဝေဒီအပေါ်မှာခါတိုင်းကဲ့သို့လှုပ်ခြင်းနဲ့စိတ်ကိုင်ခြင်းနဲ့စိတ်တွေတည်တည်သာသာယောလာလိမ့်မယ်နော်အဲ့ဒါလိုယောလာတယ်ဆိုရင်မိမိအားထုတ်တဲ့လမ်းစဉ်ဟာမှန်နေပြီလို့မှတ်ထားပါသဘောပေါက်ပြီနော်အဲ့ဒါကွက်ကိုပေတံချိန်ဖို့ပေးနေတာလေအဲ့ဒါဆိုရင်မိမိတို့အားထုတ်တဲ့လမ်းစဉ်ကမှန်လာပြီယောလာလိမ့်မယ်ဟုတ်ပြီလားကဲကျွန်တော်တို့အဲ့ဒီလိုအားထုတ်လိုက်တဲ့အခါကျတော့တဲ့ကြည့်ရအောင်ဒီဘက်ကအားထုတ်နေတာဒီပါရမီကုသိုလ်လို့ခေါ်တယ်ဘာလို့ခေါ်တာတော့ပါရမီကုသိုလ်လို့ခေါ်တယ်เนาะဒါကပစ္စုပန်ခင်ဗျားတို့စွမ်းအားထုတ်နေတာပါရမီကုသိုလ်ခေါ်တယ်ဒါပေမဲ့ခင်ဗျားတို့မှလည်းကပ်ပါလာတဲ့ပါရမီကတတ္တရှိသေးတယ်တဲ့တော့အဲ့ဒီနှစ်ခုနှိုင်းချင်ပဲเนาะဘုရားရှင်ကနေပြီးတော့ပုဂ္ဂိုလ်လေးမျိုးနဲ့ပြောလိုက်တယ်ပထမဦးဆုံးပုဂ္ဂိုလ်အောက်ကခါကြီးပေါ့เนาะဥက္ကဋ္ဌတင်ညူပုဂ္ဂိုလ်လို့ခေါ်ရတယ်ပထမတန်းစားပုဂ္ဂိုလ်ရှိတယ်တဲ့ဘုရားတရားအားထုတ်တဲ့ခါเนาะဒါပထမတန်းစားပုဂ္ဂိုလ်နောက်ဒုတိယတန်းစားပုဂ္ဂိုလ်ဝိပင်စီတင်ညူပုဂ္ဂိုလ်ဒါဒုတိယဒန်းစာပုဂ္ဂိုလ်နောက်တတိယဒန်းစာပုဂ္ဂိုလ်လည်းရှိသေးတယ်နေရပုဂ္ဂိုလ်သရုဌပုဂ္ဂိုလ်ဗဒ္ဓပရမပုဂ္ဂိုလ်ဆိုပြီးတော့လူလေးမျိုးကျွန်တော်တို့မှာဘုရားကဟောခဲ့ပြီဟုတ်ပြီလားအဲ့တော့ဥက္ကဋ္ဌတင်ညူပုဂ္ဂိုလ်ဆိုတာကတော့တဲ့ဘုရားရှင်ကငါဖះနဲ့တွေ့ရင်ဖះကသူ့ရဲ့အတွင်းအစ္ဆဒါကိုကြည်လိုက်ပြီးတော့တရားဟောရင်အကျဉ်းလေးဟောတာဂါထာဘုရောအကျဉ်းချက်စရာမလိုဘူးတဲ့သဘောပေါက်ပြီနော်အကျဉ်းလေးဟောလိုက်ရင်ဥက္ကဋ္ဌတေညူပုဂ္ဂိုလ်ဟာသောတာပန်သရဂံအနာဂံယဟန္တာခဏလေးနဲ့ဖြစ်သွားပြီတဲ့ဩအဲ့ဒါပထမဒါနပုဂ္ဂိုလ်ထဲမှာသတ်မှတ်ထားပါတယ်တဲ့ဒုတိယဝိပင်စီတေညူပုဂ္ဂိုလ်ကြတော့ကားထားအကျင်းနဲ့မရဘူးတဲ့သူကြတော့အကျဲချက်ပြောရတယ်ဒါလေးပဲအကျဲချက်ပြောရင်ဒုတိယဌာန်ပုတ်တဲ့သောတာပန်သရဂံအနာဂံယဟန္တာဖြစ်သွားပါလေတဲ့ဒီနေရပုဂ္ဂိုလ်မျိုးကြတော့တဲ့ပညာကိုလည်းသင်ရမယ်တဲ့အားလေအထုတ်ရမယ်ဟောနေရပုဂ္ဂိုလ်ရဲ့စီကံချက်ကဘာလို့ ਆ မှာတော့သင်လဲသင်ရမယ်အားလေအထုတ်ရမယ်အဲနေရအစဉ်တန်းမှာရှင်ဒီဘဝမှာအနေဆုံးသောတာပန်ဖြစ်ပါပါ။ဟောသတ်မှတ်ချက်ပါလာတယ်။ဗဒ္ဓပရမပုဂ္ဂိုလ်သူလဲဒီလိုပါပဲတဲ့သင်ရမယ်တဲ့အားထုတ်ရမယ်တဲ့လုပ်ငန်းစဉ်တော့အတူတူပါပဲတဲ့ဒီတဘဝမှာတော့မရပါဘူးတဲ့သူဟာဒုတိယဘဝမှာကျင်းနေရပဲ။ဟုတ်ပြီလားသရုဌပုဂ္ဂိုလ်အဲ့တော့သရုဌပုဂ္ဂိုလ်ကဒုတိယဘဝမှာကျင်းနေရမယ်ဆိုရင်အခုလို့သင်ပြီးအားထုတ်တဲ့အခါသေးသောအခါအပေကိုမကြဘူးလို့ပြောချလိုက်တာဘောပေါက်လားဒုတိယဘဝမှာသောတာပန်ဖြစ်မဲ့လူဟာအပေကြလို့ရလားမရဘူးတဲ့သဘောပေါက်ပြီနော်ဒါကြောင့်မလို့အာမခံချက်တွေမရှိဘူးလားရှိတာရှိနေတယ်အလုံးလုံးပုံလုံးဒီကဲအဲ့ဒါကြောင့်မလို့ဒီပုံကိုယ်ကြီးဖြစ်နေတာဟာဘုရားရှင်ကသူတို့နဲ့ဆိုင်တယ်တဲ့သူတို့မှာသက်ဆိုင်ရာစွမ်းအားတွေတယောက်နဲ့တယောက်ပါလာတာမတူဘူးတဲ့ဘုရားကရှင်းပြတယ်ဟုတ်ပြီလားဘုရားကတရားဟောတဲ့အခါမှာဘုရားနဲ့တွေ့တဲ့လူရဲ့အယီအချင်းကိုမကြည့်ဘူးလားကြည်လားကြည်ရတယ်နော်အယီအချင်းဆိုတာသူတရားနဲ့ပတ်သက်တဲ့လေးလာထားခြင်းစီးပူးထားခြင်းအာထုတ်ထားခြင်းကိုပြောပါတယ်တဲ့အဲ့ဒါကိုပါရမီကုသိုလ်လို့ခေါ်တယ်နော်တရားနဲ့ပတ်သက်တဲ့အလုပ်တွေကြရင်ပထမဒန်းစားပုဂ္ဂိုလ်ဟာရေနဲ့ဥပမာပေးတယ်တဲ့သူ့ခွက်ထဲမှာပါလာတဲ့ရေဟာပြည့်လူပြည့်ခင်ဖြစ်နေတယ်တဲ့ဘုရားကကြည်လိုက်တော့သူခွက်ထဲမှာပါတဲ့ရေရပါတော့ပြည့်လူပြည့်ခင်ပါနေတာဒါပါရမီကိုရေနဲ့နှိုင်းထားတာသဘောပေါက်ပြီနော်
อ๋อจะเล่าส่วนอ้างก้าวมาหรองาพยาเป็นมันเสียไม่รู้ไอ้เรื่องกาธาจริงเลยคนไรจังเนี่ยยาได้ด้วยไอ้ที่ลูกคุยเที่ยวตัวงาพยาฮะยี่เล็ดจะคุยลองไรจังเนี่ยปีตัวบาดเลยเอาอุปมาปีท่าเลยไอ้เราก็รอปฐมาเดินทางไปกูบาดเลยไอ้ดูดีอ่ะเดินทางไปกูบาดรอเด็ดดูได้ยี่ก็เนี่ยละบ่เขาบีละไอ้ที่ข้าจะรอจะคุยไม่ยากบุรุษนักคุยต้องไม่ลองอะไรฮะดูดีอ่ะเดินทางไปกูจะรอเป็นนักคุยไรลองอะไรนักข่อยตรงเนี่ยลองไล่เดสุดากาถาอเจโรเปียวปิยาเดไอ้ดูเลยไหมอริยาผิดตัวไหมเนาะไอ้ตัดียาทางปกุวารอปาลายตะวันเราปาลีเลยมาบอเอาไปละไอ้ราชาบาลัวมาโน่ตีนเลยตียาเมอาเลยอาทุยาเมดีบัวมาปีตัวเมตัวบ้าบินเนาะเนียปกุวาในนู้ดีบัวมาโตดับมาผิดไหนมาเด้เขามีเด้พระดาบรมาปุกวาเลยไปปายเลยไปพิงกันเราไปปามาตัวพี่อาเซียนมันเดือดแล้วเนี่ยล่ะเนี่ยเราที่จะดีบัวมาเราไม่เปลี่ยนไหนบุเนาะไม่เปลี่ยนไหนเนาะไม่เลิกบุส่วนนักบัวนี่เลยเปลี่ยนมาบ่าวบุเลยพี่อาเซียนรีบเลยตัวบ่าวบินเนาะเลิกเลิกพูดว่าเราก็ยังตามเวเมย์เลยไอ้เราลูเลี้ยมอยู่อยู่ตัวข้าที่นั่นที่กับพี่อาเนี่ยตุยมาบ่าวลูกจันโอรุเนี่ยมาใส่บุลูมาทาบ้าเอาไปละไอ้เราจันโอรุกูลูกเลี้ยงมาอยู่ไรเองต้องเนี่ยเลี้ยไปสิเด้เขาบอกว่าดีเพียงแต่เดี๋ยวพี่จีนต้องเลี้ยไปสิไหนเด้อเขาบอกว่าดีเราวิบัติหน้าอาเมทุกเด้อปู่กูดีที่อาโก้ใส่โมงได้เด้อปู่กูว่ารอดีเลี้ยงอยู่ได้มามาปาบลูกมามาบ่เด้อเขาบอกว่าแต่เช่นเลี้ยไปเนาะดีเรายาวได้เด้อสุดเด้อกว่าปาริมาปาไปเนี่ยมายาวไหนมุสระกว่ากูมาทาบ่เขาบอกว่าကျွန်တော်တို့ဒီသင်္นามမှာပြီးနေတာဒီအလုံးကခမည်းတော်လောလောဆယ်တိမ်ပေါင်းမြောက်များစွာရမယ်ဆိုတဲ့စကားလုံးတွေတလုံးမှမပါဘူးပုတ်ဘူးလားဟုတ်လားเนาะအေးအဲ့ဒါကိုလူလူလာလာလာတယ်ဆိုတဲ့ဟာကိုနောက်ခံပါရမီပါတယ်မပါဘူးဆိုတာသူများကိုမမီးနဲ့ဟုတ်ပြီလားထိုက်သင့်အားလျော်စွာပါနေပြီတဲ့เนาะအဲ့ဒါကိုတိုးအောင်လုပ်ဖို့ပဲရှိပါတယ်ကဲဒါကြောင့်မလို့ကျွန်တော်တို့ဒီဟာ3လဲဖြစ်နိုင်တယ်4လဲဖြစ်နိုင်တယ်ဘာပဲဖြစ်ဖြစ်လုံရမယ်လုံနီးလုံဟန်ကတော့တပုံစံနေပဲတဲ့သင်တယ်သင်ရမယ်အားလဲအားထုတ်ရမယ်အဲ့ဒါဟာမဲ့ညံဖူညံရဲ့တာဝန်လားအားထုတ်ရမယ်လူရဲ့တာဝန်လားအားထုတ်ရမယ်တာဝန်အားထုတ်ရမယ်လူရဲ့တာဝန်ပြည့်ဆိုရင်မဲ့ညံဖူညံဆိုတိုင်းရောက်မလားမလားရလားမလားยาลามาบาตบบอกพี่เนาะแกจะยอมรู้3ผิดสิ4ผิดสิเราတို့ดิสิจูซาปีอาทุบบาเนาะอาทุบลงชื่อเค้าเนี่ยพวกดีบัวดีขันธ์มาเลยเว้ยนิยะผิดโตฏฐานผิดมั้ยอ๋อดีบัวไม่ผิดที่ตันอังวิปัตตนาเนี่ยหนีตัวเหยบาผิดတော့อเปไม่จาบุหุบล่ะอเนิงทุ่งณပြည်กูยောက်นี่ล่ะไอ้นี่มามหาโตฏฐานตั้งပြီးတော့ဖြစ်มาတဲ့ဘုရားကသူရှင်းပြထားပါတယ်တဲ့ဟုတ်ပြီလားကဲဒီလိုအာထုတ်နေတဲ့အခါမှာတချို့ကမိကောင်းမိမပေါ်တဲ့ဟုတ်ပြီလားကဲဒီလိုအာထုတ်နေတဲ့အခါမှာခင်ဗျားတို့ကမိတယ်ဟူယောဂာနဲ့သိမယ်တချို့ကလည်းတော်တော်များများခက်တာကအဲ့ဒါလေးလည်းရှင်းပြအောင်ပဲเนาะအခုတရားအာထုတ်တယ်ဆိုတာတဲ့အဲသင်္ခန်းကြီးကြရင်တဲ့လူတွေဟာနာတာကျင်တာဖြစ်လိမ့်မယ်တဲ့လာပြီးပြောဖို့ပြောနေကြည့်အဲ့ဒါကြောင့်အခုတရားဓာန်ခံနေအောင်တဲ့အမမဟုတ်ဒုက္ခတွေလျှောက်ပြောနေတယ်သဘောပေါက်လားဘယ်ပုံစံနဲ့သေမယ်ဆိုတာဖះကလည်းလို့ဘယ်သူမှအမသူလွယ်လေများအောင်မနေနိုင်ဘူးဒီကိစ္စဟုတ်ပြီလားအဲ့တော့ကို့မှာအတိတ်ကအကုသိုလ်ပါခဲ့ရင်သဘောပေါက်လားမသိဘူးဘယ်ယောဂာနဲ့သေမယ်ဆိုတာပါပြီးသားမပူနဲ့ဟုတ်ပြီလားရှောင်လို့လဲမရဘူးတဲ့ကင်ဆာနဲ့သေမလားသွေးတုံးနဲ့သေမလားအဲ့ဒါကိုမသိဘူးသဘောပေါက်လားဟုတ်ပြီကင်ဆာဖြစ်တော့ဘာဖြစ်တော့ကင်ဆာကဘာမှဖြစ်တာငါမှဖြစ်တာလားရုပ်မှဖြစ်တာအေးဒီအဲ့ဒါကိုလည်းပဲမြင်အောင်ကြည့်ပေါ့တဲ့ဒါကြောင့်ဝိပဿနာဉာဏ်မရလို့ရှိရင်တလောကလုံးကိုကြောက်နေတယ်သဘောပေါက်လားဝိပဿနာဉာဏ်ကိုသာမသိရင်တလောကလုံးကိုအဲ့ဒီလူဟာကြောက်တတ်တယ်ဒါကြောင့်မလို့အမှန်သဘာဝကိုသိထားပြီးပြီဆိုရင်လောကကြီးကိုရဲရဲအဲ့ဒီလူရင်ဆိုင်ရဲတယ်တဲ့အဲ့ဒီလူရင်ဆိုင်ရဲတဲ့လူကိုသေးမင်းကိုအန်တုတယ်လို့ပြောတာတဲ့ဘုရားကသဘောပေါက်ပြီနော်ကဲကျွန်တော်တို့ခရီးသိန်းရောကလာစီတွေကျွန်တော်တို့ရှိတယ်လို့မသိငယ်ဘူးလားသိငယ်လားအဲ့တော့ကလာစီတွေကသူ့သဘာဝအတိုင်းမြဲနေတာလားပြက်နေတာလား
ပြက်နေတာနဲ့အသည့်အဟောင်းအစားထိုးတဲ့ဝိပရိနာမဆိုတဲ့ဒုက္ခဖြစ်စဉ်ကြီးဟာဘုရားယဟန္တာနဲ့တကွအားလုံးမှမရှိဘူးလားရှိတာရှိနေတယ်ရှိနေတဲ့အတွက်ကြောင့်လည်းပဲဖြစ်ချင်းပြက်ချင်းကိုမြင်အောင်ရှုလို့မရဘူးလားရလားရနေတယ်အဲ့ဒါကိုပဲမုံမှုဆရာတော်ဘုရားကြီးကတင်စားပြီးပြောနေတယ်ဟိုတနေ့ကပဲကျွန်တော်ပြောနေပြီလေကလန့်စည်းတွေဖြစ်တာပြက်တာလားမွေးတာသေးတာလားအဲမွေးတာသေးတာရှင်းတာသေးတာနဲ့မတူလားတူလားအေးအဲ့ဒါကြောင့်မို့ကလစီတဲ့ရှင်ချင်းသေးချင်းကငါလားရုပ်တည်းလားရုပ်တည်းငါနဲ့မဆိုင်ဘူးအဲ့ဒါကြောင့်မို့မိုးကုတ်ဆရာတော်ဘုရားကြီးကကို့အသေးကိုရှုအေးမပြောဘူးလားပြောလားသူ့စကားလုံးမှာရုပ်တည်းသေးနေတာကိုတင်စားပြီးပြောတာကို့အသေးလို့ပြောတာကိုတော့မရှိဘူးတကယ်ကြည့်တာတော့ရုပ်တည်းပဲသဘောပေါက်ပြီနော်အကဲအဲ့တော့ဒီကလစီတွေကဖြစ်ချင်းပြက်ချင်းနဲ့နေနေတဲ့သဘာဝကြီးတွေရှိနေတဲ့အချိန်မှာအခုခေတ်ဖြစ်လာတဲ့အခါကျတော့ဩယောဂတစ်ခုကဒီကလစီကပြက်ရမယ်ကလစီကမပြက်တော့မင်းနဲ့ခင်ဗျားတို့အကျိတ်ကလေးဖြစ်နေဘူးလားဖြစ်နေတာအဖုလေးဖြစ်နေတယ်အဲ့ဒါကိုကင်ဆာလို့ခေါ်တယ်မပြက်တော့ဘူးပြက်ရမယ်ဥပရိသကိုဆန်းကျင်လိုက်တော့ခါအဲ့ဒီကလစီကနေနောက်ထပ်ယောဂတွေဆက်ဆက်ပွားပွားသွားတာဟာအဲ့ဒါကင်ဆာလို့ခေါ်တယ်ဟာဖြစ်ပြီးရင်ပြက်ရမယ်သဘာဝကိုဆန်းကျင်တော့ခါကင်ဆာယောဂလို့နာမည်တက်လိုက်ပါတယ်ကဲသဘာဝကိုစဉ်းစားနေတဲ့ဘာယောဂပြတ်သွားတော့အေးအဲ့ဒီလိုကလစီတွေဟာအရေးပြားကလစီရလဲဖြစ်ပြက်လို့ရမှမှာအရေးပြားကလစီတချို့ကမပြက်ဘူးဆိုရင်အရေးပြားကင်ဆာလို့ခေါ်သည်ဟာအဆုတ်ကလစီဖြစ်ပြက်လို့တဲ့နေရာမှာမပြက်ဘူးဆိုရင်အဆုတ်ကင်ဆာလို့ခေါ်သည်ဟာအယိုးကလစီဖြစ်ပြက်လို့ရမယ့်နေရာမှာမပြက်ဘဲခေါင်းမာနေရင်အယိုးကင်ဆာဟုခေါ်သည်ငါနဲ့ဆိုင်အဲ့ဒီညံရဖို့လိုတယ်ဟုတ်ပြီလားအခုဖြစ်နေတာကငါနဲ့သိမ့်ပိုက်ထားတော့ကင်ဆာဖြစ်တာနဲ့ငါသေတော့မယ်ငါသေတော့မယ်အဲ့ဒါနဲ့ပိုးသေတာအဲ့ဒီအသေနဲ့သေလို့ကတော့အပယ်ကိုကြားတယ်ငါသေမှလားရုပ်သေမှလားအဲ့ဒီအသိညာရှင်းဖို့လိုတယ်တဲ့ဟုတ်ပြီလားကဲဖြစ်လာတော့ညံအရဆေးကုရမှကုသူ့အလုပ်တောင်းဆေးပေးမယ်တောင်းမယ်ဓာတ်ကင်စရာရှိကင်းမယ်အားတဲ့အချိန်တောင်းတောင်းမြောက်မြောက်စဉ်းစားမှလားအာနာပါနာနဲ့နေမှလားအေးအဲ့ဒီနုဝိပဿနာနဲ့နေခြင်းကအပေလွတ်တာအဲ့ဒီဆရာဝန်ကဘလောက်ပဲခုခုမပြောက်ဘူးသဘောပေါက်လားမသိဘူးတက်တာအောင်ပဲရှိမှသေမှကတော့ကင်ဆာနဲ့မသေးလဲကားတိုက်လဲသေတတ်တာပဲမဟုတ်လားဟုတ်လားအဲ့ဒါကြောင့်မလို့ငကိုတဲကိုကဝိပဿနာနဲ့နှလုံးသွင်းနေမယ်ဆိုရင်ပြရမယ့်အလုပ်ကငါအလုပ်လားရုပ်နာအလုပ်လားဩနှလုံးသွင်းနေတဲ့အချိန်မှာသေသွားတော့ခမငရဲရောက်မှလားသူကတိပဲရောက်မှလားသူကတိပဲရောက်မှဟုတ်ပြီလားအဲ့ဒါကြောင့်မို့ငခိုတဲ့ကွာဒီအလေးချင်းလေးကိုတချို့ကထင်တယ်သေကန်ဒီမှာကတ်လုချင်းတသက်လုံးမရဘူးလို့ဖြတ်လန်းကလိုက်ချင်သေးတယ်ဘယ်နည်းမှမရနိုင်ဘူးသဘောပေါက်ပြီနော်အဲ့ဒါကိုယခုတည်းကကြိုတင်ပြီးတော့ပြင်ဆင်ထားရမယ်အဲ့ဒါကြောင့်မို့လို့ဇယိုက်သိဇယိုက်ဟောင်းဆိုတာ2မျိုးရှိတယ်ဇယိုက်ဟောင်းကကိလေသာနဲ့နေတာငာနဲ့နေတာဇယိုက်သိကဘာနဲ့နေမှာလို့ယုံနာအသိနဲ့နေလို့တမ္မာဒိဋ္ဌိလို့ခေါ်တယ်ဇယိုက်သိကဘာလို့ခေါ်တာတော့တမ္မာဒိဋ္ဌိသွားနေနေစားနေနေစဉ်းစားလိုက်တိုင်းစဉ်းစားလိုက်တိုင်းဒါငာလားခန္ဓာ၅ပါးလားအဲ့ဒါလို့စဉ်းစားတာပတ်စံပေးရလားအေးမပေးရဘူးအေးအဲ့ဒီအသိဉာဏ်လေးကိုဘုရားပြောနေတာအဲ့ဒီနှလုံးသွင်းလေးရှိလာတဲ့အခါယုံကနာမှာအလုံးလုံးလဲပဲတမ္မာဒိဋ္ဌိနဲ့ရှိနေတော့ကို့အပေါ်မှာမချေမငံပြောလေ तू မသိလို့ပြောတာပါဟောအကုသို့ထမဖြစ်ဘူးဘောပေါက်လားမသိဘူးဒီလိုပဲမိသားစုနဲ့နေတော့ဩဇနီးတွေက तू မသိလို့ကိုကသီးခံလိုက်တယ်ဟောအေးအဲ့တော့ပြောရတာတော့အာနာတယ်တမ္မာဒိဋ္ဌိဖြစ်လို့ကတော့ခင်ဗျားတို့ရှုံးပြီလို့မှတ်တော့ဘသူမှနိုင်မှာတော့မဟုတ်ဘူးမဟုတ်ဘူးလားဟုတ်လားအေးဒါပေမဲ့အသေးတော့လွတ်တယ်နိဗ္ဗာန်တော့မျက်မှောက်ပြုမယ်အရှုံးတဲကအနိုင်ထွက်မှာသဘောပေါက်ပြီတာလောကအမြင်ကတော့ခင်ဗျားတို့မနိုင်ဘူးမပူနဲ့သဘောပေါက်လားခန္ဓာ၅ပါးအမြင်ကိုဟုတ်ပြီလားခန္ဓာ၅ပါးအမြင်ဆိုတော့ကျွန်တော်ခဏခဏပြောတယ်သင်္နာမှာဒီမှာတော့မပြောဖြစ်ဘူးပေါ့အဲကျွန်တော်သမီးလေးစေချောင်းတက်တော့အဖေနဲ့နှစ်ယောက်ပဲရှိတာကျွန်တော်ဇနီးတွေကစင်ကာပူသူသမီးကြီးကိစ္စနဲ့သူကသွားနေတော့သမီးနဲ့သမီးငယ်နဲ့ကျွန်တော်နဲ့နှစ်ယောက်ပဲနေတာပေါ့နော်ဆေးချောင်းဆိုတော့သူတို့စာကြည့်ရတာများတယ်လေသူပင်ပန်းတယ်ပြန်လာပြီးခဏစာလေးကြည့်တယ်တီဗီလေးကြည့်တယ်သမီးတွေပဲစာပြီးရင်အဲ့ဒါ
ကိုဒီမှာကိုမဆေးဘူးတော့အိတ်သွားတာဗျာကိုကတော့စားရယ်ဖတ်တရားတွေပဲလုံးပြီးတော့ညဘက်ကိုဓမင်းစားပကံမိဖို့ကြောင့်နဲ့ဝင်လိုက်တဲ့အခါကျွန်တော်သမီးကသူစားပြီးသားပကံတိုင်းထိုးထားခဲ့တာဖေလို့သူကဆေးရတယ်ဩခန္ဓာ၅ပါးပဲဆေးဖို့ပုံရောက်လာငါအဖေဆိုရင်ဆေးမလားဟမ်ဒါမင်းလောက်ရမယ့်ကိစ္စဟမ်မင်းမလုပ်ဘူးလားဘယ်လိုပါလဲဘလုပ်လားလုပ်လားလုံးမှာပေါ့ဩသူခမြန်ပင်ပန်းနေရှာတယ်ဟောအသိစိတ်တာကလေးနဲ့အဲ့ဒါအဲ့လိုနဲ့သူထားခဲ့တဲ့ခါနဲ့ကိုဆေးလိုက်တာပဲဒီလိုပဲနေနေတာအဲသူ့အမေကနိုင်ငံကပြန်လာအဲ့ဒါလည်းတူတူရံဖြစ်ပြီကြည်သာကိုတိမင်းသားကိုမစင်းအောင်နေကဘာဖြစ်နေတာလဲဟာသားမိနိုင်ရဲ့ဟာငါတို့နှစ်ယောက်နေနေတယောက်မှပြဿနာမတက်ဘူးဟမ်မင်းလာမှပြဿနာတက်တယ်ဆိုတော့ဘာပြဿနာတရားပါလဲလူကြီးပကံတော့ तू อ่ะဆေးရပါလေအခု तू ပကံတော့ तू မဆေးပဲထားရဆိုတော့ဒါကောင်းလာတယ်အမေ तू อ่ะပြောနေမင်းမရှိခင်တုန်းကငါအဲ့လိုဆေးနေတာပါကွာဩဟုတ်လားရှင်ဆေးတဲ့ဒီလုပ်ဖို့လုပ်ဒီဒီဆိုကျမပကံမှာဆေးတဲ့ရတယ်အဲ့တော့ခန္ဓာ၅ပါးဆိုရင်ရှုံးပြီဒါတော့ပတ်ဖို့အရေးကြီးတယ်ဒါပေမဲ့ရှုံးပြီးတော့မနိုင်ဘူးလားနိုင်လားနိုင်နေသဘောပေါက်ပြီเนาะအဲ့ဒါကျွန်တော်တို့ပြောနေတာတဲ့ဒီအသိဉာဏ်တွေရှိတာတော့လောကမှာရံဖြစ်ဖို့လဲသိက္ခာနာသိပ်ပြီးတော့မရှိတော့ဘူးဒီတမာဒိဋ္ဌိကသိပ်ဖြစ်ဖို့သိအရေးကြီးတယ်ကောင်းပြီเนาะကဲဒါကြောင့်မလို့ခုနပြောတဲ့ဟာလေးကိုမှတ်လိုက်ပေါ့เนาะဒီလိုဖြစ်မဲ့ခုနယောဂကိစ္စတွေပြောတာဖြစ်မဲ့ယောဂာဒီမိမိနဲ့တစူကံရပါပါလိမ့်မယ်အခုရထားတာဝိပဿနာအသိကြိုတင်ရထားဖို့မလိုလားလို့လားဘေယောဂာဖြစ်ပြီဖြစ်သည်မယောဂာငါမှာဖြစ်မှာလားယုံမှာဖြစ်မှာလားအဲ့ဒီအသိဉာဏ်ကဝိပဿနာဉာဏ်ပဲသဘောပေါက်လားဒါကြောင့်မလို့ဈေးကုဘုကတော့ပစ္စုပန်ဉာဏ်ဝရိယရာကုရမယ်သဘောပေါက်လားတကယ်အားကုရမှာဈေးကုတာလားတရားအားထုတ်ရမှာလားအာအဲ့ဒါလို့နားလည်ရမယ်အခုခင်ဗျားတို့ classic တွေကအခုတရားကြီးရနော်ကင်းစားသမားတွေနားလည်ဖို့ကောင်းတယ် classic တွေကအစ်စ်မမွေးဘူးလားမွေးလားမွေးပေးနေတယ်တရားကြီးအဲ့ဒီလို့မွေးတဲ့အချိန်မှာစိတ်ကောမရှိဘူးလားရှိတာအဲ့ဒီစိတ်ကဗျာများနေတဲ့စိတ်နဲ့နေလဲပဲအစ်စ်ဖြစ်ပဲအဟောင်းသိမယ်အဲ့ဒီအချိန်မှာကုသိုလ်စိတ်နဲ့နေမယ်ဆိုရင်ဖြစ်လာတဲ့အစ်စ်ကအားရှိသလားမရှိဘူးလားစဉ်းစားသိအရေးကြီးတဲ့ကိစ္စသဘောပေါက်လားမသိဘူးအေးအဲ့ဒါကြောင့်မလို့ဘာယောဂါပဲဖြစ်ဖြစ်အားကိုရမှာဘာနဲ့နေရမှာတော့အာဈေးကုတာကတပိုင်းသဘောပေါက်လားငါအချိန်မှန်တရားအထုတ်မယ်ဟောမနေ့တစ်ချိန်ထုတ်မယ်ညတစ်ချိန်ထုတ်မယ်အဲ့ဒီကုသိုလ်အားဒီဟောအဲ့ဒီကလည်းအောင်းမယ်အတိတ်ကံကလည်းနည်းမယ်ဆိုရင်ဆရာဝင်ကုတာမြန်မြန်ပြောင်းပါအဲ့ဒါညာလို့ပဲသဘောပေါက်လားကိုကဝိပဿနာနဲ့ကုရင်ဆရာဝင်ကုတာမြန်မြန်ပြောင်းမယ်ဒီတိုင်းနေလို့ရတော့ပြောင်းချင်မှပြောင်းမှာဟုတ်ပြီလားအဲ့ဒါလို့ပဲသေတဲ့အချိန်ရောနှလုံးသားမပန်ဘူးလားမှန်လားပန်တယ်ဆိုရင်အပေကြမှာလားအပေတကားပိတ်မှာเออแกยาบาบีเด้แกตะยามุโลธรรมเมษวยโตดีเด้เนาะดีวิปัตตนาโหอาโกပြီးတော့ตัมมาဒိဋ္ဌိเนี่ยဘဝကိုယဉ်ဆိုင်မယ်ဆိုရင်เนี่ยဒီဘဝဒီခန္ဓာမှာအနေဆုံးສຸລະໂຕດາບັນဖြစ်နိုင်ပါတယ်လို့တင်ပြရင်ပထမပိုင်းတဏှာကြီးဆွေးနွေးမှုကိုခိတ္တယန္နာကြပါစုခင်ဗျာ